ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဂိဏတော်ဆင်မြတ်တည်းအတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်။တရပြီးတရက်တစ်ချိန်ပြီးတစ်ချိန်ကျွန်တော်တို့ကိုဘုရားသခင်ဟာမဆပို့ဆောင်လဲရှိပါတယ်။ဒီနေ့မှလည်းကျွန်တော်တို့မြန်မာနိုင်ငံနဲ့အဝင်းမှာအင်တာနက်နဲ့ပတ်သက်ပြီးတော့မှဒီကက်ခဲမှုတွေရှိပေမဲ့ကျွန်တော်ညီကောင်မောင်နှမတွေကိုအတူတကွဟလာကျွန်တော်တို့ပုံမှန်ပြုလုပ်နေတဲ့ဝိပုကိုကွယ်ခြင်းအစီအစဉ်မှာဟလာပါဝင်စေတဲ့အတွက်ကြောင့်ပါဝင်စေတဲ့ဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့မှာတော့ကျွန်တော်တရားသူကြီးမှတ်စာအခန်းကြီး9ထဲမှာအဓိကအဖြစ်အခန်းကြီး9ပေါ့အခန်းကြီး9ထဲမှာပါတဲ့ဂိဒေါင်ရဲ့နောက်ကိုဘုရားသခင်ရဲ့ခွဲခန့်မှတ်သားမှုအဖြစ်လိုက်ပါလာတဲ့စစ်သူရဲ့300ရဲ့အသက်တာကိုကျွန်တော်အခြေပြုပြီးတော့မှနှုတ်ကပတ်တော်ကိုကျွန်တော်ဝေငှဖို့ကျွန်တော်ပြင်ဆင်ထားပါတယ်ဒါကြောင့်ရှေးဥစွာအတူတကွကြားနာမယ့်နှုတ်ကပတ်တော်များကိုကျွန်တော်ညီကောင်မောင်နှမတွေအားလုံးအတူတကွကြားဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်တရားသူကြီးမှတ်စာအခန်းကြီး9တရားသူကြီးမှတ်စာအခန်းကြီး9အပိုက်ငယ်3ကိုကျွန်တော်စဖတ်ချင်ပါတယ်တို့ဖြစ်၍ကြောက်လန့်သောသူမိဒီကာဂိလတ်တောင်မှစောစောပြန်သွားစေဟုလူများတို့အားဟစ်ကြော်လော့ဟုဂိဒေါင်အားမိန့်တော်မူသည်ဖြင့်လူ22,000ပြန်သွား၍1000ကြံရစ်၏1000ကြံရစ်၏အပိုင်ငယ်4တဖန်ထာဝရဘုရားကလည်းလူတို့သည်အလွန်များသည်၏ရေစိတ်သို့ခေါ်ခဲ့လော့သူတို့ကိုရေစိတ်မှတင်းအဖို့ငါစုံစမ်းမည်ထိုအခါဤမိသောသူသည်တင်းနှင့်အတူသွားရမည်ဟုငါဆိုလျင်ထိုသူသည်သွားရမည်ဤမိသောသူမသွားရဟုငါဆိုလျင်ထိုသူသည်မသွားရဟုမိန့်တော်မူသည့်အတိုင်းအပိုင်ငယ်9ထာဝရဘုရားကလည်းရဲ၍တောက်သောသူ300အားဖြင့်တင့်ကိုငါကယ်တင်၍မိဒျန်လူတို့ကိုတင့်လက်၌အပ်မိကျွင်းသောသူတို့ကိုမိမိနေရာသို့ပြန်သွားစေဟုဂိဒေါင်အားမိန့်တော်မူ၏ဂိဒေါင်အားမိန့်တော်မူ၏တရားသူကြီးမတ်စာအခန်းကြီး9ပဲကျွန်တော်တို့အပိုင်ငယ်15ထိုအိမ်မက်နှင့်အိမ်မက်အနက်ကိုဂိဒေါင်သည်ကြားသောအခါကိုးကွယ်၍ဣသေလတပ်သို့ပြန်ပြီးလင်ထကြထာဝရဘုရားသည်မိဒျန်ဘိုးခြေတို့ကိုတင်တို့လက်၌အပ်တော်မူမည်ဟုဆို၏အပ်တော်မူမည်ဟုဆို၏အပိုင်ငယ်22တရားသူကြီးမတ်စာခန်းကြီး9အပိုင်ငယ်22လူ300တို့သည်တဘိုးမှုတ်သောအခါထာဝရဘုရား၏တကိုးတော်ကြောင့်တပ်သားအပေါင်းတို့သည်တယောက်ကိုတယောက်တိုက်၍ဇေရရတ်အရက်ဘက်ရှိတိမြို့သို့၎င်းဟဘတ်မြို့နားမှာအာဘေလမဟောလမြို့နယ်သို့၎င်းပြေးကြ၏အခန်းကြီး8တရားသူကြီးမတ်စာအခန်းကြီး8အပိုင်ငယ်10ထိုအခါဓာကင်သောသူရဲ့3,200,000သေသောကြောင့်အရှိမျက်နှာအယက်သားအပေါင်းတို့တွင်ကြံကျွင်းသောသူ15,000ခန့်မြသာပါလက်ဇေဘဟနှင့်ဇလမုန်နာတို့သည်တာကော်မြို့၌ရှိကြ၏လူ3,200,000သေသောကြောင့်15,000ခန့်မြသာပါလက်15,000ခန့်မြသာပါလက်ဆက်လက်ပြီးတော့ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး4ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး4အခန်းကြီး9အပိုက်ငယ်ကျွန်တော်ဘလောက်ဖတ်ချင်လဲဆိုရင်အပိုက်ငယ်4အပိုက်ငယ်9တိယောအခန်းကြီး4အပိုက်တိယောအခန်းကြီး9အပိုက်ငယ်4အပိုက်ငယ်9ဘုရားသခင်၏သားဖြစ်သောသူမည်သည်ကားလောကကိုအောင်တတ်၏လောကကိုအောင်ခြင်းအကြောင်းမူကားငါတို့၏ယုံကြည်ခြင်းပေသည်ယေရှုသည်ဘုရားသခင်၏သားဖြစ်တော်မူသည်ကိုယုံကြည်သောသူမှတပါအဘယ်သူသည်လောကကိုအောင်နိုင်သနည်းဖတ်ကြားတော်တဲ့နှုတ်ကတော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းချီးပေးလာတဲ့ကောင်းချီးပေးထားတဲ့သူ့ရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကတော်အားဖြင့်ကြားနာတဲ့အသက်တာသီးပေါ်မှာဘုရားသခင်အသစ်တဖန်ပြန်လဲကောင်းချီးပေးပါစေနှုတ်ကတော်အတွက်ကျွန်တော်တို့ခဏဆုတောင်းအနှံဖို့ဖြစ်ပါတယ်ယေရှုရှင်ဖာကိုရော့ကိုယေရှုတင်တဲ့ကျတော့ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းချီးပေးပြီးပါဝင်စေတဲ့အတွက်
ဂုံကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်လူသားတဦးဖြစ်တဲ့အတွက်ကြောင့်နှုတ်ကပတ်တော်ကိုမစုံမလင်သိပါတယ်အဖမစုံမလင်လဲဝေငှတတ်ပါတယ်တော်တော်လဲနှုတ်ကပတ်တော်ကောင်းချီးပေးပြီးဂျာနာတဲ့တတတိတိအားယေရှုခရစ်၌စုံလင်သောဖြစ်သို့ရောက်စေဖို့ရန်ကောင်းချီးပေးချီးမြှောက်မဲ့သူဟာဘုရားရှင်သာလင်ဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်တက်တော်မှာသားတို့ရဲ့နှုတ်ကပတ်တော်ကြားနာခြင်းအဖြစ်ကိုတော့ကိုအတူတကွကိုးကွယ်မဲ့အခြေအနေကိုလက်တော်၌စက္ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင့်ဝန်ခံလက်ယေရှုဖျား၏မြတ်သောနာမ၌ချီးမွမ်းတဲ့အခြေအနေကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ဘုရားသခင်ရဲ့ကျေးဇူးတော်ကိုကျွန်တော်တို့အထူးပဲချီးမွမ်းလိုပါတယ်ဘာလို့လဲဆိုရင်ကျွန်တော်တို့ဇွန်မကနေတဆင့်ဘုရားသခင်ကိုကျွန်တော်တို့အသင်းတော်အနေနဲ့ဝတ်ပြုကိုးကွယ်လာတာအခုဆိုရင်ကျွန်တော်တို့တစ်လခွဲကာလလောက်ကျွန်တော်တို့ရောက်ရှိလာပြီဖြစ်ပါတယ်အချိန်ဒီအကြောင်းကြောင့်နေဘက်ကိုပြန်သွားတဲ့အသင်းသူသင်းသားတွေတချို့ရှိတယ်သူတို့နေဘက်မှာဆိုသူတို့ဖုန်းအင်တာနက်လိုင်းတွေဖြတ်တဲ့အတွက်ကြောင့်သူတို့ဘာမှသတင်းအချက်လက်တွေမရဘူးမနေ့ကတော့တယောက်ကကျွန်တော်ဖုန်းဆက်ပြီးတော့ရန်ကုန်မှာဘလို့အခြေအနေရှိလဲဆိုပြီးတော့မှညီမငယ်တယောက်ကလှမ်းမေးသေးတယ်ဆိုတော့ကျွန်တော်တို့အသင်းတော်ကCSC ဆီယာမကိုယ်တိုင်ပင်လင်သူဖခင်ရဲ့နာရီနဲ့လာရှိုးကိုပြန်သွားတဲ့အခါမှာကျွန်တော်တို့ ਨੇ အခုဆိုရင်သူမပါနိုင်ဘူးဘာလို့ဆိုရင်အင်တာနက်အခက်အခဲကြောင့်ဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်ဤမြလောင်ကြီးကိုမောင်နှမတွေဒီအစီအစဉ်မှာပါနိုင်တာလဲတကယ်ကြီးမားတဲ့ဘုရားသခင်ရဲ့ကျေးဇူးတော်ဖြစ်ပါတယ်ကျွန်တော်တို့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေဟာဘယ်အချိန်ထိကြာမလဲဆိုတာဘုရားသခင်မှာတပါးကျွန်တော်တို့မသိနိုင်တဲ့ကိစ္စဖြစ်ပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့ Wi-Fi line လေးတွေကြံပြီးတော့မှဒီလိုဆက်သွယ်နိုင်သေးတာဟာအစိုးရကအကောင်းလို့ကျွန်တော်တို့ပြောရင်လည်းမမှားပါဘူးဘာပဲဖြစ်ဖြစ်ဒီအခြေအနေလေးပေးနေသမျှတော့ကျွန်တော်တို့ဒီလိုမျိုးဆက်ပြီးတော့မှကိုးကွယ်နေမှာဖြစ်ပါတယ်ဒါပေမဲ့ဘုရားသခင်ခွင့်မပြုတော့လို့အင်တာနက်လိုင်းတွေလည်းမရှိတော့ရင်တော့ဒါကတော့မိမိအိမ်မှာမိသားစုနဲ့ကျွန်တော်တို့ဘုရားသခင်ကိုဝတ်ပြုကိုးကွယ်ဖို့ပဲဖြစ်ပါတယ်ဆိုတော့ပြီးခဲ့တဲ့အပတ်မှာကျွန်တော်တို့ဘာအကြောင်းကျွန်တော်တို့အကျယ်တဝင့်ဆွေးနွေးခဲ့ထားလဲဆိုရင်တရားသူကြီးမှတ်စာအခန်းကြီး6အခန်းကြီး9ကိုကျွန်တော်အခြေပြုပြီးတော့မှဂိတောင်သို့မဟုတ်ယုံကြည်ခြင်းဖြင့်ကြွေးကြော်သူဆိုပြီးတော့မှတရားသူကြီးထဲကတရားသူကြီးတဦးဖြစ်တဲ့ဂိတောင်ရဲ့အကြောင်းကိုကျွန်တော်တို့ပြီးခဲ့တဲ့တနင်္ဂနွေနေ့မှာကျွန်တော်တို့အကျယ်တဝင့်လေ့လာခဲ့တာဖြစ်ပါတယ်ဒီနေ့တော့ခေါင်းဆောင်မှု position မှာရှိတဲ့ဂိတောင်အကြောင်းကိုကျွန်တော်အဓိကပြောမှာမဟုတ်ဘဲနဲ့ဂိတောင်ရဲ့ဥဆောင်မှုနောက်ကိုလိုက်ပါလာတဲ့သူရဲကောင်း300ပေါ့အဲ့သူရဲကောင်း300အကြောင်းကိုယုံကြည်ခြင်းသူရဲကောင်း300အကြောင်းကိုကျွန်တော်အဓိကထားပြီးတော့မှကျွန်တော်ဝေငှပေးချင်တာဖြစ်ပါတယ်ဆိုတော့နောက်ကြောင်းကိုကျွန်တော်နည်းနည်းလေးပြန်သွားရအောင်ကျွန်တော်အရင်အပတ်ကလည်းပြောခဲ့ပါတယ်တရားသူကြီးမတ်စာအခန်းကြီး9အခန်းကြီး6ရောက်လာတဲ့အခါမှာဣသရေလလူမျိုးတွေကမိဒျန်လူမျိုးတွေလက်အောက်မှာကျွန်ခံနေရတာဖြစ်ပါတယ်တကယ်တော့သူတို့ကျွန်ခံတာအကြောင်းမဲ့ကျွန်ခံရတာမဟုတ်ဘူးဖျားစကားကိုနားမထောင်မဲနဲ့ဒုစရိုက်အပြစ်ကိုလုပ်တဲ့အတွက်ကြောင့်ဖျားသခင်ကတပါးအမျိုးသားတိုင်းနိုင်ငံရဲ့လက်အောက်မှာဖျားသခင်ကသူတို့ကိုရောင်းလိုက်တာဖြစ်ပါတယ်ဖျားခွင့်ပြုလိုက်တာဒါကြောင့်သူတို့တမန်ကျမ်းစာရဲ့ဖော်ပြချက်အရဆိုရင်9နှစ်လုံးမိဒျန်လူမျိုးတွေရဲ့နှိပ်စက်ခြင်းအနိုင်ကျင့်ခြင်းကိုဣသရေလလူမျိုးတွေကအလူအလဲခံရတာဖြစ်ပါတယ်ဆိုတော့အဲ့ချိန်မှာဘုရားသခင်ကဘဒုကိုပြင်ဆင်ပေးလဲဆိုရင်ဣသရေလအမျိုးထဲကကယ်လွတ်ရာသခင်တရားသူကြီးတယောက်ဖြစ်တဲ့ဂိတောင်ကိုဘုရားသခင်ကပြင်ဆင်ပေးတာဖြစ်ပါတယ်ပြီးခဲ့တဲ့ဘက်ကလည်းကျွန်တော်ပြောခဲ့ပါတယ်ဂိတောင်ရဲ့အဓိပ္ပာယ်က destroyer ဖျက်ဆီးသူဆိုတဲ့အဓိပ္ပာယ်ဖြစ်တယ်အဲ့ဂိတောင်ဟာတကယ်တော့ရဲစွမ်းတတ္တိရှိတဲ့လူတယောက်တော့မဟုတ်ဘူးလူကြောက်တယောက်စပားကိုတော့မှစပားတလင်းမှာမနှင်းနေရတဲ့အတွက်ကြောင့်စပားတွေကိုတည်လာပြီးတော့မှစပီးသီးတဲ့နေရာကျင်းမှာနင်းနေနေတဲ့အခါမှာဘုရားသခင်ကသူ့ကိုခေါ်ခဲ့တာဖြစ်ပါတယ်ဆိုတော့ဂိတောင်တန်တရားတွေများနေတဲ့ဂိတောင်ကိုဘုရားသခင်ကဂိတောင်ရဲ့ယုံကြည်ခြင်းကိုပြီးခဲ့တဲ့တနင်္ဂနွေနေ့မှာကျွန်တော်ဆွေးနွေးခဲ့သလိုဘုရားသခင်ကကျင့်ဖန်များစွာတိဆောက်ပေးတယ်ဂိတောင်ကိုတိဆောက်တယ်ဂိတောင်အားဖြင့်အော်ဖရာရွာမှာပြုမဲ့အမှုတွေဂိတောင်ယုံကြည်ခြင်းကိုထပ်ပြီးတိဆောက်တယ်ဂိတောင်အားဖြင့်ဣသရေလနိုင်ငံမှာပြုမဲ့အမှုတွေဂိတောင်ယုံကြည်ခြင်းကိုတိဆောက်တယ်ဂိတောင်နဲ့လူ300အားဖြင့်ဣသရေလမိဒျန်လူမျိုးတွေအပေါ်မှာပြုမဲ့အမှုနဲ့ပတ်သက်ပြီးတော့မှဘုရားသခင်ကယုံကြည်ခြင်းကိုတိဆောက်တယ်ဆိုပြီးတော့မှတန်တရားတွေအထက်လွှမ်းမိုးခြင်းခံရတဲ့ဂိတောင်ကိုဘုရားသခင်ကတန်တရားတွေတလွှာချင်းကိုခွာချပေးခြင်းအဖြစ်ဂိတောင်ရဲ့ယုံကြည်ခြင်းကိုဘုရားသခင်ကသူ့ရဲ့စကားတော်သူ့ရဲ့အားပေးမှုသူ့ရဲ့အမိန့်တော်တွေနဲ့မြင့်တင်ပေးခဲ့တာဖြစ်ပါတယ်
ဆိုတော့ဇာလန်လေးကိုကျွန်တော်ပြန်သွားရအောင်တရားသူကြီးမဆာခန်းကြီး6အပိုင်ငယ်33ကနေ35ကိုကျွန်တော်ကြည့်တဲ့အခါမှာတမန်ကျမ်းစာကဘာဖော်ပြလဲဆိုရင်ထာဝရဘုရားရဲ့ဝိညာဉ်တော်သည်တဲ့ဂိတောင်အပေါ်မှာတက်ရောက်ပြီးတော့ဂိတောင်ဟာတဘိုးကိုမှုတ်တဲ့အခါမှာဂိတောင်နဲ့ဆွေမျိုးညာတိတော်ဆက်တဲ့ညီကောင်မောင်နှမတော်ဆက်တဲ့အဒီဇာသားတွေကဂိတောင်နောက်ကိုကနဦးစားလိုက်ကြတယ်ကျွန်တော်မြင်ပါတယ်သူ့ရဲ့မိသားစုသူ့နောက်ကိုစားလိုက်တယ်တဘိုးမှုတ်တဲ့အခါမှာပြီးတော့သူ့ရဲ့အော်ဖရာကျေးရွာမှာရှိတဲ့ရွာသူရွာသားတွေသူ့နောက်ကိုစားလိုက်တယ်အဲ့ဒါကနေလိုက်လာလိုက်တာနောက်ပိုင်းမှာမနာရှေခရိုင်တစ်လျှောက်လုံးသူ့ရဲ့အမျိုးသားတွေပေါ့နော်လူမျိုးတူတွေပြီးတော့အာရှာဇာဗလုန်နတလိဆိုတဲ့ခရိုင်ကလူမျိုးတွေအထူးသဖြင့်အမျိုးသားတွေဂိတောင်ရဲ့ဥဆောင်မှုနောက်ကိုလိုက်လာတာဖြစ်ပါတယ်ဆိုတော့လိုက်လာတဲ့အခါမှာဘလောက်တောင်ဖြစ်သွားလဲဆိုရင်ဂိလတ်တောင်မှာစုဝေးတဲ့သူစုပေါင်းက32,000လောက်ရှိလာခဲ့ပြီဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ဂိတောင်ရဲ့ဥဆောင်မှုနောက်ကိုလိုက်လာတဲ့ဣသေလစစ်သူရဲက32,000လောက်ရှိလာခဲ့ပြီဖြစ်ပါတယ်အဲ့ချိန်မှာဂိတောင်တို့ရင်ဆိုင်ရမယ်ဟာလာကျိုင်းကောင်နဲ့အများများပြားတဲ့မိရန်စစ်တပ်ကကျွန်တော်ဖတ်သွားတဲ့တရားသူကြီးမဆာခန်းကြီး8အပိုင်ငယ်30မှတ်တမ်းမှတ်ရအရ335,000ခန့်များလောက်ရှိတဲ့အေယာမမိရန်စစ်တပ်ကြီးကိုဂိတောင်ရဲ့ဥဆောင်မှုနောက်မှာဂိလတ်တောင်မှာစုဝေးနေတဲ့32,000ကရင်ဆိုင်ရမယ့်အနေအထားဖြစ်ပါတယ်ကျွန်တော်ပြောချင်တာစင်နဲ့စိတ်လိုပဲဗျာနော်စိတ်နဲ့ပျောစိတ်လိုပဲအင်အားကတခြားစီ335,000နဲ့ဟာလာဒီဘက်မှာကျွန်တော်တို့32,000ဆိုတော့စစ်အင်အားချိန်ခွင်ရှာကိုကျွန်တော်တို့ကြည့်တဲ့အခါမှာဘလောက်တောင်မှအနေအထားကကွာနေလဲဆိုရင်ဂီတောင်မှာရှိတဲ့စစ်သား1ယောက်ကရန်သူစစ်သား4ယောက်လောက်ကိုရင်ဆိုင်ရမယ့်အနေအထားဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်မိမိစစ်တီက32,000ရန်သူစစ်တီက335,000ဖြစ်တော့ကြောင့်1အချိုး4ဖြစ်ပါတယ်1အချိုး4အဲ့ဒီခါမှာကျွန်တော်တို့ဘက်ကဆိုရင်တော့ဘယ်လိုတွေးမလဲရန်သူစစ်အင်အားများတယ်စစ်တိုက်မထွက်သေးနဲ့နောက်ထပ်လူတွေထပ်စုနော်နောက်ထပ်မလာသေးတဲ့ခရိုင်တွေရူဘင်ခရိုင်တို့ဟာလာနောက်ထပ်ဟာလာဂတ်တို့အာရှာတို့မှအစပေါ့နော်တခြားခရိုင်တွေစစ်သားမရောက်သေးတဲ့ခရိုင်တွေကိုလူလွတ်ပြီးတဘိုးမှုတ်ပြီးတော့နောက်ထပ်တပ်သားတစ်တွေစုဆောင်းတင်တယ်လို့ကျွန်တော်တို့ထင်ကောင်းထင်လိမ့်မယ်ဖခင်ကကျွန်တော်တို့လူနီလန်းနဲ့အလုံးမလုပ်ဘူးနော်ကျမ်းစာမှာလည်းပြောတယ်လေဖခင်အကြံစီကလူအကြံစီနဲ့မတူဘူးလို့ဟေရှာယ55အပိုင်ငယ်8မှာပြောတာ哦ဖခင်တွေးတာနဲ့ကျွန်တော်တို့တွေးတာဖခင်စီစဉ်တာနဲ့ကျွန်တော်တို့စီစဉ်တာဖခင်ကြံစီတာနဲ့ကျွန်တော်ကြံစီတာကမိုးနဲ့မြေလိုကွာတယ်ကျွန်တော်တို့ကတော့335,000ကိုရင်ဆိုင်ဖို့32,000ပဲရှိတဲ့အတွက်ကြောင့်စစ်သားအသစ်တွေနောက်ထပ်စစ်သားတွေရဖို့အတွက်အစ္စရေးနိုင်ငံတလျှောက်လုံးကိုတမန်တွေဆေလွတ်ပြီးတော့တဘိုးမှုတ်ပြီးတော့လူသစ်စုဆောင်းတင်တယ်လို့ကျွန်တော်တို့ထင်ကောင်းထင်မယ်ဒါပေမဲ့ကျွန်တော်ကိုးကွယ်တဲ့ဖခင်ဟာဂီတောင်စစ်တပ်ထဲမှာနောက်ထပ်စစ်သားအသစ်တွေကိုမစုဆောင်းပေးဘဲနဲ့ဂီတောင်စစ်တပ်ထဲမှာရောက်လာပြီးသားစစ်သား32,000ရဲ့ယုံကြည်ခြင်းကိုပဲဖခင်သခင်ကစုဆောင်းပေးတာဖြစ်ပါတယ်ဖခင်ရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်ဒီနေ့နှုတ်ကပတ်တော်ခေါင်းစဉ်ကိုကျွန်တော်ဘယ်လိုတတ်ထားလဲဆိုရင်300သို့မဟုတ်ယုံကြည်ခြင်းအဖြစ်အောင်ပွဲခံသူများဆိုပြီးကျွန်တော်ခေါင်းစဉ်တတ်ထားပါတယ်ကျွန်တော်ပြန်ပြောမယ်300သို့မဟုတ်ယုံကြည်ခြင်းအဖြစ်အောင်ပွဲခံသူများယုံကြည်ခြင်းအဖြစ်အောင်ပွဲခံသူများအခုစစ်တိုက်ဖို့အတွက်ဂိလတ်တောင်မှာလာစုပြီဘယ်လောက်တောင်စုလဲ32,000ရင်ဆိုင်ရမယ့်ရန်သူကဘယ်လောက်ရှိလဲစုဝေးနေတဲ့ရန်သူကျိုင်းကောင်နဲ့အများများတဲ့ရန်သူသမုတ်တရားသဲလုံးနဲ့အများများပြတဲ့ကလအုပ်တွေပါလာတဲ့ရန်သူကဘယ်လောက်ရှိလဲ335,000တစ်အချိုးလေးအဲ့ဒီချိန်မှာဖယားသခင်ဂီတောင်ကိုပြောတဲ့စကားတရားသူကြီးမဆာအခန်းကြီး9အပိုင်ငယ်2ကိုကျွန်တော်ဖတ်ပြမယ်နော်တရားသူကြီးမဆာအခန်းကြီး9အပိုင်ငယ်2မှာထာဝရဘုရားကလည်းတင်၌ပါသောသူတို့သည်အလွန်များ၍သူတို့လက်၌မိဒွန်လူတို့ကိုငါမအပ်ရအလင်ဣသရေလအမျိုးကငါလက်ယုံသည်ငါကိုကယ်တင်ပြီဟုငါတစ်ဖက်၌ဝါကြွားလိမ့်မည်စဉ်းစားနော်ကျွန်တော်တို့ကနဲလိုက်တာလို့ထင်နေတဲ့အခါမှာဖယားဘက်ကအလွန်များတယ်လို့ပြောပါတယ်ဒါကြောင့်ဖယားသခင်ကြံစီတာနဲ့ကျွန်တော်ကြံစီတာ
ဖယားမြင်တာနဲ့ကျွန်တော်တို့မြင်တာဖယားတွေးတာနဲ့ကျွန်တော်တွေးတာလုံးဝမတူဘူးလုံးဝမတူတစ်အချိုးလေးတောင်မှဖယားကပြောလဲညားတယ်တစ်အချိုးလေးနဲ့စစ်ပွဲကိုအနိုင်ပေးလိုက်ရင်နိုင်သွားတဲ့အဲ့တစ်ကဘာပြောမယ်ထင်လဲငါတို့လက်ယုံကဒီစစ်ပွဲမှာငါတို့ကိုအနိုင်ပေးတယ်ဆိုပြီးအစ္စရေးလူမျိုးတွေကဝါကြွားမယ်ဆိုပြီးတော့မှဖယားရှင်ကဂိတောင်ကိုဖော်ပြတာဖြစ်ပါတယ်ဒါကြောင့်ဂိတောင်ကိုဖယားသခင်ကဘာလုပ်ခိုင်းလဲဆိုရင်ကျမ်းစာမှာကျွန်တော်ဖတ်ပြမယ်နော်အပိုင်ငယ်3မှာတို့ဖြစ်၍ကြောက်လန့်သောသူမိဒီကဂိလတ်တောင်မှစောစောပြန်သွားစီဟုလူများတို့အားဟစ်ကြော်လို့ဟုဂိတောင်အားမိန့်တော်မူသဖြင့်လူ2200ပြန်သွား၍1000ကြံရည်၏ဂိတောင်ကိုဘုရားသခင်ကဘာလုပ်ခိုင်းလဲဆိုရင်ကြောက်တတ်တဲ့သူဂိလတ်တောင်ကစောစောပြန်သွားပါဆိုပြီးမင်းអော်ပါလို့ပြောပါဒါကအစ္စရေးလူမျိုးတွေမှာလှုပ်ရိုးလှုပ်စင်အဖြစ်ဖြစ်တစ်ခုဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ဖော်ပြပေးချင်ပါတယ်အစ္စရေးလူမျိုးတွေရဲ့ဘယ်လိုခေါ်မလဲတမယိုးကြလုပ်နေတဲ့အလုပ်တစ်ခုဖြစ်တယ်ဒါဘာမှကျွန်တော်တွေ့နိုင်လဲဆိုရင်ဒါမျိုးကိုကျွန်တော်စံစာထဲမှာကျွန်တော်ချိတဲ့အခါမှာတရားဟောရာကျမ်းအခန်းကြီး20အပိုက်ငယ်1ကနေ6အတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တရားဟောရာကျမ်းအခန်းကြီး20အပိုက်ငယ်1ကနေ6ဒါအစ္စရေးလူမျိုးတွေစစ်ထွက်ခံဒီမှာအမြဲတမ်းလှုပ်ဆောင်ရတဲ့စီမင်းစည်းကမ်းတစ်ခုဖြစ်ပါတယ်ကျွန်တော်ကျမ်းပိုက်တွေအားလုံးတော့မဖတ်တော့ဘူးတရားသူကြီးမဆာခန်းကြီး20အပိုက်ငယ်1ကနေ6မှာအပိုက်ငယ်9မှာဆိုရင်ကျမ်းစာကပြောလဲဘိုလ်တို့ကတဲ့အိမ်တစ်ကိုစောက်၍ဖျားသခင်၌မအပ်ရသေးသောသူရှိလင်မိမိအိမ်သို့ပြန်၍အပ်ပါလေစေသို့မဟုတ်စစ်တပ်ရာ၌တည်၍အခြားသောသူသည်ထိုအိမ်ကိုအပ်လိမ့်မည်ဟုစိုးရင်စရာရှိ၏စစ်ပွဲထွက်တော့မယ့်အချိန်မှာအိမ်တစ်စောက်ထားတော်ညာလဲမိမိအိမ်ကိုဖျားကိုမဆက်ကပ်ရသေးတဲ့သူတွေကိုကျမ်းစာကပြောလဲစစ်ပွဲကိုမလိုက်နဲ့တဲ့အိမ်ကိုပြန်တဲ့အိမ်ကိုပြန်ပြီးအိမ်ကိုဖျားလက်ထဲမှာအပ်မဟုတ်ရင်လည်းစစ်ပွဲမှာအသက်ဆုံးသွားတဲ့အတွက်ကြောင့်အဲ့ဒီအိမ်ကိုတစုံတစ်ယောက်သောသူကဖျားလက်ထဲမှာအပ်မယ်ဆိုပြီးကျမ်းစာကပြောတာဖြစ်ပါတယ်ဆိုလိုချင်တာကအိမ်အသစ်ဆောက်ထားတဲ့သူအိမ်ကိုဖျားသခင်လက်ထဲမှာစက္ကပ်အနံချင်းမပြုတ်ရသေးတဲ့ဣသေလစစ်သားတွေကစစ်ပွဲမှာမလိုက်ချင်ရင်မလိုက်လို့ရတယ်အိမ်ပြန်ခွင့်ရှိတယ်နော်နောက်အပိုက်ငယ်6မှာစပြည့်ဥယျင်ကိုစိုက်၍စပြည့်သီးကိုမစားရသေးသောသူရှိလင်မိမိအိမ်သို့ပြန်သွားပါလေစေစပြည့်ဥယျင်စိုက်တဲ့သူစိုက်ထားပြိုးထားပြီဗျာဘာအသီးအနှံမှမခံစားရသေးဘူးစိုက်ပျိုးရေးလုပ်ငန်းမှာမိမိရဲ့ဗန္ဒာချေးငွေတွေကိုရင်းနှီးမြှုပ်နှံထားတဲ့အစ္စရေးလူမျိုးတစ်ယောက်စစ်ပွဲထဲမှာမလိုက်ရင်ရတယ်အိမ်ပြန်လို့ရတယ်ဘာလို့လဲသူစိုက်ထားပြိုးထားတဲ့ရင်းနှီးမြှုပ်နှံထားတဲ့အသီးအပွင့်တွေကိုသူမခံစားရသေးတဲ့အတွက်ကြောင့်ချွင်းချက်အနေနဲ့ဘုရားသခင်ကသူ့ကိုအိမ်ပြန်ခွင့်ပေးတာဖြစ်ပါတယ်အိမ်အသစ်ဆောက်တဲ့သူမလိုက်ရဘူးစပြည့်ဥယျင်စိုက်တဲ့သူမလိုက်ရဘူးเนาะစပြည့်ဥယျင်နောက်ဘာတွေ့ရလဲအပိုက်ငယ်9မှာမိမနဲ့လက်ထပ်၍မသိမ်းရသေးသောသူရှိလင်မိမိအိမ်သို့ပြန်သွားပါလေစေဒီမှာလည်းတွေ့ရတယ်နော်အိမ်အောင်ကြကာစအိမ်အောင်ကြကာစဣသေလစစ်သူရဲတွေကစစ်ပွဲကိုမလိုက်ချင်ရင်ရတယ်ဘာလို့လဲသူဇနီးတဲ့နဲ့သူနဲ့ဟာလာမပေါင်းသင်းရသေးဘူးအတူမနေရသေးဘူးเนาะဒီဘယ်လိုခေါ်မလဲမိသားစုဘဝကိုမတိဆောက်ရသေးတဲ့အတွက်ကြောင့်ချွင်းချက်အနေနဲ့သူကအိမ်ပြန်ခွင့်ရှိတယ်ကျွန်တော်ပြန်ပြောမယ်အိမ်သစ်ဆောက်တဲ့သူစပြည့်ဥယျင်စိုက်တဲ့သူမိန်းမအိမ်တောင်ကြကာစလူနောက်ကဘာတွေ့ရလဲဆိုရင်အခုကျွန်တော်ပြောမယ့်အချက်ကအခုကျွန်တော်တရားဟောနေတဲ့တရားသူကြီးမဆာခန်းကြီး9ထဲကဟာနဲ့ဆက်ပါတယ်အပိုက်ငယ်10မှာတဖန်လဲတဲ့သေချာနားထောင်စေချင်တယ်နော်တဖန်လဲဘိုလ်တို့ကကြောက်တတ်သောသဘောရှိ၍စိတ်ပြက်သောသူရှိလျင်မိမိအိမ်သို့ပြန်သွားပါလေစေသို့မဟုတ်လျင်ထိုသူစိတ်ပြက်တဲ့ကဲ့သို့သူဤအဖော်တို့သည်စိတ်ပြက်ကြလိမ့်မည်ဟုစိုးရင်စရာရှိသည်ဟုလူများတို့အားပြောရကြမည်တွေ့လားနောက်ဆုံးတစ်ချက်ကတော့အရင်ကြီးအဲ့ဒါဘာလဲဆိုတော့ကြောက်တက်တဲ့သူရှိရင်စစ်ပွဲကိုမလိုက်ဘဲနဲ့အိမ်ပြန်သွားပါဆိုတဲ့သတ်မှတ်ချက်ပဲဖြစ်ပါတယ်သတ်မှတ်ချက်ပဲဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေဂိလတ်တောင်မှာကြောက်လန့်တဲ့သူရှိရင်စောစောပြန်သွားပါလို့ဂိတောင်ပြောသောစကားသည်တနည်းအားဖြင့်ပြောဆိုတရားဟောရာကျမ်းထဲမှာဣသေလလူမျိုးတွေရဲ့သတ်မှတ်ချက်ထဲမှာဖျားသခင်မောရှေကနေတဆင့်မိန့်မာထားပြီးသားရှိတဲ့အရာကိုသူကလှုပ်ဆောင်နေတာပဲဖြစ်ပါတယ်။ကြောက်တဲ့သူပြန်သွားပါဘာလို့လဲ။ကြောက်ရွံ့ခြင်းဆိုတာယောဂါတစ်ခုလိုပဲကူးဆက်ယောဂါတစ်ခုလိုပဲသူကကူးဆက်နိုင်တယ်ဗျ။တ
တယောက်ကြောက်တာနဲ့2ယောက်ကြောက်2ယောက်ကြောက်တာနဲ့3ယောက်ကြောက်နောက်ပိုင်းတက်စုလိုက်ကြောက်မယ်တက်ခွဲလိုက်ကြောက်မယ်နောက်ဆုံးတစ်ဖွဲ့လုံးကြောက်မယ်ဗျာနော်။ဘာလို့မိဒရန်လူတွေကလည်းအယမ်းကိုများတာ။နော်တစ်အချိုးလေးဖြစ်တာ။ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကဒါကြောင့်ဘုရားသခင်ကအရင်ဆုံးဣသရေလလူမျိုးကိုဘာလုပ်လဲဆိုလို့ရှိရင်နော်ကျွန်တော်နံပါတ်1မှာဘုရားသခင်ကဣသရေလလူမျိုးရဲ့ယုံကြည်ခြင်းကိုဘုရားသခင်ကပထမဆုံးစစ်ဆေးတာဖြစ်ပါတယ်။ကျွန်တော်ပြန်ပြောမယ်။ဘုရားသခင်သည်တစ်အချိုးလေးအခြေအနေမှာရှိနေတဲ့ဂိလတ်တောင်မှာလာရောက်စုဝေးတဲ့လူ3200ကိုစစ်ပွဲတဲကိုမဝင်ခင်မှာအရင်ဆုံးဘုရားသခင်ကဘာလုပ်လဲဆိုရင်သူတို့ရဲ့ယုံကြည်ခြင်းကိုဘုရားသခင်ကစာမင်းပွဲစစ်တာဖြစ်ပါတယ်။ဒါကြောင့်နံပါတ်1ယုံကြည်ခြင်းကိုစစ်ဆေးခြင်းအဲယုံကြည်ခြင်းကိုစစ်ဆေးတဲ့အခါမှာနံပါတ်1ရဲ့ကကြီးအနေနဲ့ဘာနဲ့စစ်ဆေးလဲဆိုရင်ရဲစွမ်းတတ္တိရှိမရှိနဲ့ဘုရားသခင်ကစစ်ဆေးတာဖြစ်ပါတယ်။ကြောက်လန့်သောသူဟာဂိလတ်တောင်ကနေစောစောပြန်သွားပါဆိုပြီးရဲစွမ်းတတ္တိရှိမရှိစစ်ဆေးတဲ့အခါမှာ2200ပြန်သွားပြီး1000ကျန်တယ်လို့ကျမ်းစာကပြောပါတယ်။2200ကသေးချတယ်ကြောက်လန့်တဲ့သူတွေဖြစ်ပါတယ်။အဲ့ဒီရဲစွမ်းတတ္တိရှိမရှိစာမင်းပွဲကိုစစ်တဲ့အခါမှာစာမင်းပွဲဝင်ရောက်ဖြေဆိုသူ3200မှာ2200ဒီစာမင်းပွဲကြပြီးတော့1000ပဲစာမင်းပွဲအောင်တာဖြစ်ပါတယ်1000ပဲစာမင်းပွဲအောင်တယ်တနည်းအားဖြင့်အကြောက်လွန်သောသူများအောင်ဖြာလိတ်ပေါ့အကြောက်လွန်သောသူများအိမ်ပြန်သွားတာဖြစ်ပါတယ်အကြောက်လွန်တဲ့သူတွေဒါဘုရားသခင်ကယုံကြည်ခြင်းကိုစစ်ဆေးတာနံပါတ်1ရဲ့ခခွေးမှာဘုရားသခင်ကဘာနဲ့ထပ်စစ်ဆေးလဲဆိုရင်တတိဝရိယရှိခြင်းနဲ့ပတ်သက်ပြီးသူတို့ရဲ့ယုံကြည်ခြင်းကိုဘုရားသခင်ကထပ်မံစစ်ဆေးတာဖြစ်ပါတယ်ပထမယုံကြည်ခြင်းကိုစစ်ဆေးတဲ့အခါမှာဘာနဲ့စစ်ဆေးလဲရဲစံတတ္တိရှိမရှိဒုတိယယုံကြည်ခြင်းကိုစစ်ဆေးတဲ့အခါမှာဘုရားကဘာနဲ့စစ်ဆေးလဲတတိဝရိယရှိမရှိပထမစစ်ဆေးတာကတော့အကြောက်လွန်မလွန်ဒုတိယစစ်ဆေးတာကတော့အရဲလွန်မလွန်ပထမမစစ်ဆေးခင်တုန်းကတစ်အချိုးလေးစစ်ဆေးလိုက်တဲ့အခါမှာ2200ပြန်တယ်1000ကျန်တဲ့အတွက်ကြောင့်ဣသရေလလူမျိုးစစ်သူရဲ့1000ပြီးမိဒရန်စစ်သူရဲ့33500နဲ့ရင်ဆိုင်ရမှာဖြစ်တဲ့အတွက်ကြောင့်သင်္ချာသဘောတဘာဝအရာအချိုးချလိုက်တဲ့အခါမှာတစ်အချိုး73လောက်ဖြစ်သွားတယ်အတိအကျဆိုတော့ဣသရေလလူမျိုးတစ်ယောက်ဟာမိဒရန်လူ73ယောက်ခွဲနဲ့ရင်ဆိုင်ရမယ့်အနေထား73ယောက်ခွဲနဲ့ရင်ဆိုင်ရမယ့်အနေထားအရန်ကွာသွားပြီနော်စောစောကတစ်အချိုးလေးရဲသွမ်းတတိရှိမရှိစာမင်းပွဲစစ်လိုက်တဲ့အခါမှာ1000ပဲကြံတဲ့အတွက်ကြောင့်တစ်အချိုး73ဖြစ်သွားတယ်အခါမှာဘုရားသခင်ကဘာပြောလဲစောစောကလည်းကျွန်တော်ဖတ်ပြီးသွားပါပြီကြံတဲ့1000ကိုတဲ့ရေစိတ်ကိုခေါ်ခဲ့တဲ့ရေစိတ်မှာသူတို့ကိုငါစုံစမ်းမယ်အဲ့ဒီခေတ်တုန်းကရေစိတ်ဆိုတာစစ်သားတွေအတွက်အန်တရေများတဲ့နေရာတွေထဲကအန်တရေအများဆုံးနေရာတစ်နေရာဖြစ်ပါတယ်။ဘာဆိုရင်ရေစိတ်မှာရေစင်းတောက်တဲ့အချိန်ရေစိတ်မှာရေစင်းခတ်တဲ့အချိန်ဟာအဲ့ဒီခေတ်မှာစစ်သူရဲတွေအများဆုံးလောက်ကြံခံရတဲ့အမှုရာဖြစ်ပါတယ်။အန်တရေအများများတယ်။ဒါကြောင့်ရေစိတ်မှာရေခတ်ဖို့ပဲဖြစ်ဖြစ်ရေတောက်ဖို့ပဲဖြစ်ဖြစ်ဣသရေလမျိုးတွေပဲဖြစ်ဖြစ်ဟလာစစ်တပ်မှာရှိတဲ့စစ်သားတွေကဆင်းသွားတဲ့အခါမှာရေစိတ်ကိုဆင်းသွားတာအယောက်100ဖြစ်အောင်တော့ဗျာ100လုံးကုန်းပေါ်ပြန်မရောက်နိုင်ဘူးသူတို့အထိခိုက်အကြဆုံးရှိနိုင်တယ်အဲ့ချိန်မှာခြုံခိုတိုက်ခိုက်တာရန်သူကချောင်းမြောင်းပြီးတော့မှလေးတွေများတွေနဲ့တိုက်ခိုက်နိုင်တဲ့အနေအထားဖြစ်တယ်အဲ့နဲ့သူတို့ရေစိတ်မှာခေါ်သွားပြီးစစ်ဆေးဖို့ဖြစ်လာတဲ့အခါမှာအယောက်1000ကျမ်းစာပညာရှင်တချို့ကတော့ဗာပြောဆိုရင်အယောက်1000လုံးသားတဲ့ရင်ပေါင်တန်းပြီးရေစင်းတောက်မယ်ဆိုရင်နဲတဲ့အရှိကြီးမဟုတ်ဘူးတဲ့တချို့ဆိုဟလာတမိုင်လောက်တောင်ရှိသွားမလားမပြောတတ်ဘူးလို့တချို့ကျမ်းစာပညာရှင်ကလည်းပြောတယ်เนาะအယောက်1000လုံးသားရင်ပေါင်တန်းပြီးတော့တယောက်နဲ့တယောက်ခတ်ခွာနဲ့ဟလာရေစင်းတောက်မယ်ဆိုရင်ဒါကြောင့်တချို့ကလည်းပြောတယ်1000လုံးတော့တခါတည်းရေစင်းတောက်တာမဖြစ်နိုင်ဘူးတဲ့အုပ်စုလိုက်ဖြစ်နိုင်တယ်တဲ့တစ်ဖွဲ့စင်းတောက်တဲ့အခါမှာတစ်ဖွဲ့ကကုန်းပေါ်မှာကျန်တစ်ဖွဲ့စင်းတောက်တဲ့အခါမှာတစ်ဖွဲ့ကကုန်းပေါ်မှာကျန်ဒါမျိုးလည်းဖြစ်နိုင်တယ်အဲ့ဒီခါမှာဘုရားရှင်ကဘာလုပ်လိုက်လဲဆိုရင်ဒီမှာပါတယ်နော်ခွေးသည်ရေကိုရက်၍တောက်တဲ့ကဲ့သို့ရှာနှင့်ရက်၍တောက်တော်သူတစုဒူးထောက်လဲဝိ၍တောက်တော်သူတစုထိုလူနှစ်စုကိုခွဲထားလော့တတိဝိရိယရှိမရှိစစ်တဲ့အခါမှာဘာကိုအခြေခံလဲ
လက်ခုပ်နဲ့ရေကိုယူပြီးခွေးလိုရက်တောက်တဲ့အုပ်စုကိုတစုခွဲထားပါနောက်ပြီးတော့ဝမ်းရထိုးပြီးတော့ပြောရမှာပေါ့နော်ရေကိုဓာတ်ရိုက်ပါးစပ်နဲ့စုပ်တောက်တဲ့သူတစုခွဲထားပါဆိုပြီးတော့မှဖယားရှင်ကအစ္စရေးလူမျိုးတွေကိုနှစ်စုခွဲခိုင်းတာဖြစ်ပါတယ်နှစ်စုခွဲခိုင်းတာဖြစ်တယ်အဲ့နဲ့ဣသေလစစ်သူရဲ့တပေါင်းကရေစိတ်ကိုရောက်လာတယ်နော်တကယ်လို့ဒါသူတို့ကိုဒါစာမင်းပွဲစစ်မှန်သူတို့သိတယ်ဆိုရင်တော့သူတို့ကစာမင်းပွဲမှာအောင်သူတို့ဖြေနိုင်တယ်ဗျာနော်ဒီစာမင်းပွဲမှာအောင်မအောင်တတ်မှတ်တဲ့စီမင်းစည်းကမ်းကိုနားလေသဘောပေါက်တာခေါင်းဆောင်ဖြစ်တဲ့ဂီတောင်တယောက်ပဲသဘောပေါက်တာကိုငယ်သားတယောက်ကမှမသိဘူးလေမသိတော့သူတို့ပင်ကိုမှာရှိတဲ့အရှိတိုင်းသူတို့ကလက်တွေ့အသုံးချတယ်ဗျာနော်ဘယ်လိုခေါ်မလဲပြစ်စလက်ခတ်အသက်ရှင်တဲ့သူတွေတနည်းအားဖြင့်အမှုမဲ့အမှတ်မဲ့နော်တတိဝိရိယမရှိဘဲနဲ့အသက်ရှင်တဲ့လူတွေကတော့ရေတွေ့တာနဲ့ရေစာနဲ့ချက်ချင်းပဲဝစ်ချပြီးတော့မှကျွန်တော်မြင်တယ်ဒါရိုက်ရေကိုငုတ်ပြီးတော့တောက်တယ်ဗျာဝမ်းရထိုးပြီးတော့ရေကိုတောက်တဲ့အုပ်စုတစုနောက်တစ်ဖွဲ့ကတော့လက်ခုပ်နဲ့ရေကိုယူပြီးတော့ခွေးကဲ့သို့ရှာနဲ့ရက်တောက်ပြီးတော့ကျွန်တော်မြင်ပါတယ်ရှာကသာလက်ခုပ်တွေကရေကိုရက်နေပြီမဲ့မျက်လုံးတွေကတော့ရန်သူချောင်းမြောင်းတိုက်ခိုက်နိုင်တဲ့ခြုံပုတ်တွေဘေးနာကဟလာနေရာတွေကိုသူတို့မျက်လုံးကတော့ကစားနေပါလိမ့်မယ်ကြည့်နေပါလိမ့်မယ်အဲ့မှာအုပ်စုကနှစ်စုကွဲသွားတယ်ရေကိုတွေ့တာနဲ့အငမ်းမရဟလာဝစ်ပြီးတော့တောက်တဲ့6900ကတပ်ဖွဲ့နဲ့ရေကိုတွေ့တဲ့အခါမှာစီးစနစ်ကြဟလာရေကိုတွေ့တဲ့အခါမှာဘယ်လိုပြောမလဲတတိဝိရိယနဲ့လက်ခုပ်နဲ့ယူပြီးတော့ခွေးကဲ့သို့ရက်ပြီးတောက်တဲ့300ဆိုပြီးနှစ်ဖွဲ့ကွဲသွားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့ခါမှာဘုရားသခင်ကဘာညွှန်ကြားလဲဂီတောင်အဲ့ဒီလက်ခုပ်နဲ့ရေကိုယူပြီးခွေးကဲ့သို့ရက်တောက်တဲ့300ကိုတတ်ခွဲထားပါကြံတဲ့ဝစ်ပြီးတော့တောက်တဲ့6900ကိုတော့သူတို့အိမ်ကိုပြန်သွားခိုင်းပါပထမစာမင်းပွဲကရဲသွမ်းတတိရှိမရှိအကြောက်လွန်မလွန်စစ်တယ်2200စာမင်းပွဲကြတယ်1000အောင်တယ်ဒုတိယကြံတဲ့1000ကိုတတိဝိရိယရှိမရှိစာမင်းပွဲထပ်စစ်တယ်6900စာမင်းပွဲကြတယ်300ပဲစာမင်းပွဲအောင်တာဖြစ်ပါတယ်အားကြောင့်ကျွန်တော်ဒီပထမအချက်ကိုဏိကုံးချုပ်မယ်ဆိုရင်ယုံကြည်ခြင်းနဲ့အောင်ပွဲခံတဲ့သူအဆင့်ကိုအစ္စရေးလူမျိုးတွေတက်လန်းနိုင်ဖို့အတွက်သူတို့အရင်ဆုံးကြော်ဖြတ်ရတဲ့စာမင်းပွဲကတော့ယုံကြည်ခြင်းကိုစစ်ဆေးခြင်းဆိုတဲ့အမှုရာပဲဖြစ်ပါတယ်အဲ့ဒီစစ်ဆေးခြင်းမှာနှစ်ဆင့်စစ်ဆေးတယ်ရဲစွမ်းတတိရှိမရှိအကြောက်လွန်မလွန်ပထမအဆင့်ဒုတိယတတိဝိရိယရှိမရှိအရဲလွန်မလွန်စစ်ဆေးတယ်အဲ့ဒီစာမင်းပွဲနှစ်ဆင့်လုံးကိုလွတ်ကျွတ်အောင်မြင်လာတဲ့ဣသေလလူမျိုးကတော့အယောက်300တိတိရှိပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေဒါကြောင့်ကျွန်တော်လေ့လာတဲ့စာအုပ်တွေမှာတော့ဓမ္မပညာရှင်တွေကဘာပြောလဲဆိုရင် God reduces before he uses ကျွန်တော်မြန်မာမှုပြုမယ်ဆိုရင်ဘုရားသခင်ဟာအသုံးမပြုခင်မှာရှော့ချတတ်တဲ့သဘောတဘာဝရှိတယ် God reduces before he uses ဘုရားကကျွန်တော်တို့ကိုမသုံးခင်မှာကျွန်တော်တို့ကိုရှော့ချတယ်မောရှေဆိုကြည့်လေနှုတ်သက်တိလက်သက်တိနှုတ်ပညာလက်ပညာနဲ့ပြည့်စုံတဲ့မင်းကြီးမင်းသားတစ်ယောက်အရေးချင်းတွေကအရှံပဲဘုရားသခင်ကနှစ်ပေါင်း40အတွင်းမှာမောရှေကိုဝိတ်လျှော့လိုက်တယ်ဘယ်လောက်ထိလျှော့လိုက်လဲကျွန်တော်ဟာနှုတ်လေးသောသူစကားအသောသူဖြစ်ပါတယ်အဲ့ဒီအစဉ်ဒီဘုရားသခင်ကဝိတ်လျှော့ပြီးမှမောရှေကိုကောင်းချီးပေးပြီးအသုံးပြုတယ်ကျွန်တော်ပြောချင်တာဘုရားသခင်ကကျွန်တော်တို့ရဲ့ပင်ကိုအရေးအချင်းတွေကိုအမှုတော်မြတ်ထဲမှာဒါရိုက်ကောင်းချီးပေးပြီးအသုံးပြုတာထက်ကျွန်တော်တို့ကိုဘုရားသခင်ကချိုးဖဲ့ပြီးကျိုးပဲ့ကြေမွစေပြီးမှဘုရားသခင်ကကောင်းကြီးပေးအသုံးပြုတတ်တဲ့ဘုရားဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေလူတွေကတော့ဘလို့နားလဲလဲเนาะကျွန်တော်ဓမ္မတခြင်းတွေတောင်ရှိရလေရှိတဲ့အတိုင်းအသုံးပြုပါချစ်တော်မိတ်ဆွေကဲတင်ချင်းအတွက်တော့ဘုရားသခင်ကရှိတဲ့အတိုင်းမိတ်ဆွေကိုလက်ခံတယ်ကျွန်တော်အတိတ်ကာလကျမ်းစာသင်တန်းတွေမှာလည်းကျွန်တော်ပြောပြီးပါပြီเนาะဘိုးတစ်ထောင်မှာကျွန်တော်သင်တဲ့ကျမ်းစာသင်တန်းမှာအမျိုးသမီးတစ်ယောက်လာတက်တယ်တကယ်အစဉ်ပြင်ကအမျိုးသမီးပဲဗျနော်
အဲ့တော့ကတော့သူအသက်40 50ဝန်းကျင်လောက်ဖြစ်မယ်နဲ့တူတယ်သူအသားရည်တွေလည်းအရန်ကောင်းတယ်တကယ်အမျိုးသမီးကြီးတယောက်အဲ့နဲ့ကျန်းစာတင်ရင်နဲ့တရက်မှာအိမ်ရှင်ကကျွန်တော်ကိုပြောတယ်အဲ့ဒီကျန်းစာတင်တန်းလာတဲ့လူဟာတကယ်တော့အမျိုးသမီးအစ်စ်မဟုတ်ဘူးတဲ့အတိတ်ကာလတုန်းကကျွန်တော်နဲ့ចောင်းတွေပဲတငယ်ချင်းအမျိုးသားဒါပေမဲ့သူကပင်လယ်ရက်ချနိုင်ငံကိုသွားပြီးတော့မှဟလာငွေကုန်ကြေးကြခံပြီးတော့ဒီခွဲစိတ်ကုသမှုခံယူပြီးတော့မှအမျိုးသမီးတဘာဝကိုပြောင်းထားတဲ့သူတစ်ယောက်ဖြစ်တယ်ဒါသူကဟိုမုန်းဆေးတွေပါတွေစားတဲ့အတွက်ကြောင့်သူ့အတန်ကတကယ်မိန်းမအတန်ပဲเนาะသူ့ရဲ့လှုပ်ရှားမှုတွေကမိန်းမတကယ်မိန်းမပဲသူကကျွန်တော်တင်တဲ့ကက်တင်ချင်းတင်တန်းမှာသူလာတက်တဲ့အခါမှာကျွန်တော်ကကက်တင်ချင်းအကြောင်းတွေပြောပြတာပေါ့ပြောပြရင်လည်းသူကကျွန်တော်ကိုဓာတ်ရိုက်မမေးရတဲ့အခါမှာသူ့ကိုကျန်းစာတင်တန်းခေါ်ဖိတ်တဲ့သူ့တငယ်ချင်းကနေတစ်ဆင့်ကျွန်တော်ကိုဗာပြောလဲဆိုတော့သူကတဲ့အရင်တုန်းကတော့ဖယားသခင်သူ့ကိုဖန်ဆင်းထားတာတော့ယောက်ျားခန္ဓာကိုယ်ဒါပေမဲ့သူဒီမိန်းမစိတ်ပေါက်တဲ့အတွက်ကြောင့်အမျိုးသမီးသဘောတဘာဝနဲ့သူကခွဲစိတ်ကုသမှုခံယူလိုက်ပြီအမျိုးသမီးသဘောတဘာဝနဲ့ခံယူပြီးမှကယ်တင်ချင်းတင်တန်းတက်ပြီးကယ်တင်ချင်းသဘောပေါက်တဲ့အတွက်ကြောင့်သူဟာယောက်ျားဘာသာဘဝကိုလည်းပြန်ပြောင်းလို့မရတော့ဘူးဒါဆိုရင်သူကယ်တင်ချင်းရောက်ပါမလားဆိုပြီးသူကစိုးရိမ်တာဖြစ်ပါတယ်အဲ့ခါမှာကျွန်တော်လဲဒီကျွန်တော်တို့ဝิญญาခေါင်းဆောင်တွေနဲ့ဒီမိကုန်းကိုတိုင်ပင်တယ်ကျွန်တော်တို့နားလည်ပြီးသားပါเนาะဘုရားသခင်ကဒီဘယ်လိုခေါ်မလဲကျွန်တော်တို့ကယ်တင်ချင်းသတင်းစကားကြားတဲ့အခါမှာရှိတဲ့အနေအထားအတိုင်းကျွန်တော်တို့ကိုလက်ခံတဲ့အရှင်ဖြစ်တာဒါသေချာအောင်ဓမ္မပညာကျောင်းဆိုင်ရာအရာကျွန်တော်ပေးတဲ့အဖြေကမှန်ကန်တဲ့လမ်းကြောင်းပေါ်မှာရှိဖို့အတွက်ဝิญญาခေါင်းဆောင်တွေနဲ့တိုင်ပင်တဲ့အခါမှာကျွန်တော်သူ့ကိုဘာအဖြေပေးခဲ့လဲဆိုရင်ဟုတ်ပြီအဲ့တော့ကျွန်တော်သူ့အမလို့ပဲခေါ်တော့အမရေအမခရစ်တော်ကိုသိတာအမျိုးသမီးအနေအထားနဲ့သိတဲ့အတွက်ကြောင့်အမကိုခရစ်တော်ကအမျိုးသမီးအနေအထားနဲ့အမကိုလက်ခံတယ်ကျွန်တော်ကိုးကွယ်တဲ့ဖခင်ဟာရှိတဲ့အတိုင်းလက်ခံတဲ့ဖခင်ဖြစ်တယ်ကျွန်တော်ကိုးကွယ်တဲ့ဖခင်ရှိတဲ့အတိုင်းလက်ခံတယ်မိတ်ဆွေစင်ရသားလဲစင်ရသားအတိုင်းပညာမတတ်လဲပညာမတတ်တဲ့အတိုင်းမိတ်ဆွေဟာဘာလူမျိုးပဲဖြစ်ဖြစ်ဘယ်နိုင်ငံမှာပဲနေနေဖခင်ကကယ်တင်ခြင်းနဲ့ပတ်သက်ရင်မိတ်ဆွေကိုအရှိအတိုင်းလက်ခံတယ်ဒါကယ်တင်ခြင်းအတွက်နော်ဒါပေမဲ့ခရိယန်အသက်တာနဲ့အမှုတော်မြတ်ထဲမှာအသုံးပြုဖို့ကြတော့ဖခင်သခင်ကရှိတဲ့အတိုင်းလက်မခံဘူးဗျကျွန်တော်တို့ကိုဘာလုပ်လဲချိုးဖဲ့တယ်ချိုးပဲ့အောင်လုပ်ပြီးမှဖခင်သခင်ကဘာလို့လဲဆိုရင်ကောင်းကြီးပေးပြီးအသုံးပြုတာဖြစ်ပါတယ်ဖခင်ရှင်နာမသားရဲ့ပုံကြီးပါစေရှောလူအထင်ကရဖြစ်တော်သူလူပေါ်လူစော်ဆိုတဲ့အမီနာမရှိတဲ့အချိန်မှာရှောလူကိုဖခင်မသုံးဘူးဗျနောက်ဆုံးပေါလုa little ဘာမှမဟုတ်တော့အရာဆိုတဲ့အနေအထားကိုရောက်သွားတဲ့အချိန်မှာပေါလုကိုဘုရားသခင်ကကောင်းကြီးပေးပြီးအသုံးပြုတယ်လက်မထောင်နိုင်တဲ့ရှောလုဘဝမှာသူ့ကိုဘုရားသုံးလို့မရဘူးလက်မထောင်တော့တဲ့ဘုရားသခင်ရဲ့အရှိမကျိုးပဲ့ကြေမွပြီးတော့မှဟလာစက္ကတ်တဲ့အနေအထားရောက်သွားတဲ့ပေါလုဘဝမှာတော့ဘုရားကသူ့ကိုကောင်းကြီးပေးပြီးတော့မှအကြီးကျယ်အသုံးပြုတာတွေ့ရတယ်ဒါကျွန်တော်ဒီနေ့ပြောချင်တာဂိဒေါင်ရဲ့စစ်သား3200ဂိလတ်တောင်မှာလာစုဝေးတဲ့အခါမှာသူတို့ကလက်မထောင်နေတဲ့အနေအထားဖြစ်တယ်အဲ့ချိန်မှာဘုရားသခင်ကိုအသုံးပြုလို့မရဘူးနောက်ဆုံးဘုရားသခင်ကစာမင်းပွဲ2ကြိမ်စစ်ပြီးတော့မှသူတို့ကို weight shot လိုက်တာ300ပဲကျန်တော့တယ်300ပဲကျန်တဲ့အခါမှာတေးချတယ်ကျွန်တော်မတတ်နိုင်ပါဘူးကျွန်ုပ်မတတ်နိုင်ပါဘူးကိုတော်ကိုပဲအားကိုးပါတယ်ဆိုလို့ကျွန်တော်တို့ရဲ့ခိုလုံကိုးစားခြင်းဟာတို့ရဲ့ဓာလန်လက်နက်တွေပေါ်မှာမဟုတ်တော့ဘဲနဲ့တို့ရဲ့အစွမ်းအစတွေပေါ်မှာမဟုတ်တော့ဘဲနဲ့ဖယားသခင်ပေါ်မှာတရားမှာတရားလုံးဖြစ်တဲ့အချိန်ကြမှာဖယားသခင်ကစပြီးတော့မှတို့ကိုအသုံးပြုတာဖြစ်ပါတယ်။ဒါချက်တော်မိတ်ဆွေဖယားစစ်ဆေးတဲ့ယုံကြည်ခြင်းစာမင်းပွဲတွေကိုအောင်မြင်ဖို့ရန်အတွက်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုအနောက်ရှက်ပေးတဲ့ကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေကိုဖယားသခင်ကရှော့ချတတ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။မှန်ပါတယ်ချက်တော်မိတ်ဆွေလောကီဗန္ဒာအရာမှာစင်ရဲတဲ့လူတွေကယုံကြည်ခြင်းယတနာအရာမှာတိုးပွားတယ်မဟုတ်ဘူးလားတိုးပွားတယ်မဟုတ်ဘူးလားဒါကြောင့်ရုပ်ပိုင်းဆိုင်ရာမှာမိတ်ဆွေအားနည်းလီဝိညာဉ်ပိုင်းဆိုင်မှာမိတ်ဆွေဖျားကိုအားကိုးခုံလုံရကောင်းမှန်းသိနိုင်တဲ့အတွက်ကြောင့်အမြင်တွေရှိနိုင်တဲ့အတွက်ကြောင့်မိတ်ဆွေဝိညာဉ်ရေးရာမှာကြီးမားတဲ့ကောင်းကြီးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ရုပ်ပိုင်းဆိုင်ရာမှာအားနည်းလီဝိညာဉ်ရေးရာမှာအားတန်ဖို့အတွက်အခွင့်အလန်းတွေရှိလီဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်ကျွန်တော်ဒီပထမအချက်ကိုကျွန်တော်နှိကုံးချုပ်မယ်ဆိုရင်ဘုရားသခင်သည်
ဂီတောင်ရဲ့စစ်တပ်ထဲမှာစစ်သားအသစ်တွေကိုထပ်မံမတိုးပွားစေဘဲနဲ့ရှိပြီးသားဂီတောင်ရဲ့စစ်တပ်ထဲကစစ်သားတွေကို32,000မှသည်300အဆင့်ရှော့ချပြီးသူတို့ရဲ့ယုံကြည်ခြင်းကိုအရေးအတွက်ကိုရှော့ချပြီးအရေးချင်းဒီဟုသောသူတို့ရဲ့အတွင်းယုံကြည်ခြင်းကိုဘုရားသခင်ကမြင့်တင်ပေးခဲ့တာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည်ပါစေဒါကြောင့်ဒီနေ့ကျွန်တော်ကိုးကွယ်တဲ့ဘုရားသည်ကျွန်တော်တို့ရဲ့စီးစိမ်ဥစ္စာတွေရုပ်ပိုင်းဆိုင်ရာကောင်းကြီးမင်္ဂလာတွေတက်ဆွမ်းနိုင်မှုတွေကိုမျက်ဝါးထင်ထင်အင်းနဲ့အားနဲ့တိုးပွားစေတာထက်ကျွန်တော်တို့ရဲ့အတွင်းလူကျွန်တော်တို့ရဲ့အတွင်းဝိညာဉ်မှာဖခင်နဲ့ပတ်သက်တဲ့ယဉ်ကျေးကျွမ်းဝင်မှုနဲ့ဖခင်သခင်ပေါ်မှာယုံကြည်အားထားမှုတိုးပွားအောင်သာဖခင်သခင်ကလှုပ်ဆောင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အခုလောလောဆယ်ကျွန်တော်တိုင်းနိုင်ငံမှာတွေ့ကြုံရတဲ့ကိစ္စတွေကကျွန်တော်ယုံကြည်ပါတယ်ကျွန်တော်တို့ရဲ့အတွင်းယုံကြည်ခြင်းကိုဘုရားသခင်ကမြင့်တင်ပေးနေတဲ့အချိန်ကာလဖြစ်ပါတယ်လူအနေနဲ့စဉ်းစားရင်တော့ကြီးမားတဲ့စိန်ခေါ်မှုတွေရှိပါတယ်နော်ကြီးမားတဲ့စိန်ခေါ်မှုတွေဒါကျွန်တော်ဒါတွေယုံကြည်ခြင်းနဲ့ကျွန်တော်ဖြတ်သန်းဖို့ပဲဖြစ်တယ်နော်ယုံကြည်ခြင်းနဲ့ဖြတ်သန်းဖို့နော်ကျွန်တော်တို့ဘယ်နေ့မှာဘာဖြစ်မလဲအနာဂတ်ကြီးကဘယ်လိုရှိလဲကျွန်တော်ဘာမှမသိနိုင်တာကျွန်တော်တို့ကမနှက်ဖြန်တော်မှာဘာဖြစ်မလဲကျွန်တော်မသိနိုင်တဲ့လူတော်ဝါဖြစ်တယ်အဲကြောင့်မနှက်ဖြန်မှာဘာဖြစ်မလဲဆိုတာကိုမသိနိုင်တဲ့အတွက်ကြောင့်မနှက်ဖြန်ကိုပိုင်တဲ့ဖရာသခင်ကိုတနာရီစာတရက်စာခိုလုံကိုးစားပြီးတော့သွားလာရတဲ့အရသာဟာဝိညာဉ်ရေးရမှာဘာနဲ့မှလဲလို့မရတဲ့အရသာဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကဲနံပါတ်1ကိုကျွန်တော်ဒီကုန်းချုပ်မယ်ယုံကြည်ခြင်းအဖြစ်အောင်ပွဲခံခဲ့တဲ့ဂီတောင်ရဲ့စစ်သူရဲ့300ဟာနံပါတ်1ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့မှသူတို့ဘာဖြစ်လဲဆိုရင်စစ်ဆေးခံရတာဖြစ်ပါတယ်ဒုတိယတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်ယုံကြည်ခြင်းကိုအားပေးခြင်းဘုရားရှင်နာမသားရေးပုံကြည်ပါစေယုံကြည်ခြင်းစာမြင်ပွဲစစ်လိုက်တယ်32,000ကနေ300ပဲကျန်တော့တယ်အဲ့300ရဲ့အနေအထားကိုကျွန်တော်ဖော်ပြမယ်အပိုင်ငယ်8မှာနော်တရားသူကြီးမဆာခန်းကြီး9ပိုင်ငယ်8မှာ300ကဘယ်လိုလူတွေလဲထိုသူတို့သည်အယောက်300ကိုကျွန်တော်ပြောတာဖြစ်ပါတယ်ထိုသူတို့သည်နော်စားစိတ်နှင့်တဘိုးများကိုယူ၍ကျွင်းသောဣသရေလအပေါင်းတို့ကိုမိမိတို့နေရာသို့ဂီတောင်သည်လွတ်လိုက်သဖြင့်ထို300သောသူတို့ကိုသာမိမိနှင့်အတူခြံထားလေ၏စဉ်းစားကြည့်နော်စဉ်းစားကြည့်32,000ထဲမှာ300ပဲကျန်တာအဲ့300တောင်မှဘလို့အနေထားမျိုးလဲသူတို့လက်ထဲမှာစားစိတ်ဆိုတာဗျာစစ်သားတစ်ယောက်တကိုယ်ရီထမ်းလို့ရတဲ့အလေးချိန်ပေါ့တရက်2ရက်လောက်ပဲစားလို့ရတဲ့အစားတောက်မျိုးဗျာပြီးတော့ဘာပါလဲတဘိုးဒါပဲပါတယ်ပြောမယ်ဆိုရင်မိရန်လူမျိုးတွေကိုလပေါင်းများစွာလနဲ့ချီပြီးနှစ်နဲ့ချီပြီးတိုက်ခိုက်နိုင်တဲ့စားနပ်ရိက္ခာသူတို့ရဲ့ခန္ဓာကိုယ်ပေါ်မှာမရှိဘူးသူတို့ခန္ဓာကိုယ်ပေါ်မှာတကိုယ်ရီတကာရပေါ့ပါခရီးသွားတဲ့အခါမှာစစ်ချီတဲ့အခါမှာတည်သွားလို့ရတဲ့ရက်တူပဲသုံးဆွဲလို့ရတဲ့စားနပ်ရိက္ခာနောက်ပါသွားတာလဲဓာလန်လက်နက်တွေမဟုတ်ဘဲနဲ့ပါလဲတဘိုးဒါကိုကြည့်ချင်းအဖြစ်ဂီတောင်စစ်တပ်မှာရှိတဲ့အယောက်300ရဲ့ယုံကြည်ခြင်းနဲ့ယုံကြည်ခြင်းပေါ်မှာအခြေခံတဲ့ရဲစွမ်းတတ္တိကိုမိတ်ဆွေနဲ့ကျွန်တော်တို့မြင်တွေ့နိုင်မှာဖြစ်ပါတယ်သူတို့ကစစ်ပွဲကိုငါတို့300နဲ့335,000ကိုဘယ်လိုရင်ဆိုင်မလဲဆိုတဲ့တန်တရားဖြစ်ပွဲမေးခွန်းတွေကိုသူတို့နှလုံးသားထဲမှာအမေးမခံဘဲနဲ့အဝင်မခံဘဲနဲ့ဒီစစ်ပွဲကိုငါတို့နိုင်ရမယ်ဆိုတဲ့ယုံကြည်ချက်အပြည့်နဲ့သူတို့ကအိမ်မပြန်ဘဲနဲ့ဂီတောင်နားမှာဘုရားသခင်ရဲ့စီမံခန့်ခွဲမှုနဲ့သူတို့ကကြံရစ်နေတဲ့သူတွေဖြစ်ပါတယ်ကျွန်တော်မြင်တဲ့ငယ်သားတွေကတော့ဂီတောင်ရဲ့ခေါင်းဆောင်မှုပေါ်မှာယုံကြည်မှုအပြည့်ဘုရားသခင်ရဲ့မဆာမှုပေါ်မှာယုံကြည်မှုအပြည့်ဒါပေမဲ့ယုံကြည်မှုမပြည့်နိုင်တာပြီးခဲ့တဲ့အပတ်ကကျွန်တော်ဆွေးနွေးခဲ့တဲ့ဂီတောင်ကိုယ်တိုင်ကယုံကြည်မှုမပြည့်နိုင်ဘူးဗျဂီတောင်ကလန့်နေတဲ့နော်ဂီတောင်ကသူ့စိတ်ထဲမှာစိတ်စနိုးစနောက်ဖြစ်နေတယ်ဘာလို့ဆိုစောစောတုန်းကရှိနေတဲ့32,000ကချက်ချင်းပဲ300ပဲကျန်တော့တယ်လေ
3ရာကိုမြင်တဲ့အခါမှာဂိတောင်ရဲ့စိတ်ထဲမှာနောက်ရက်ဒီမှာတိုက်ရမယ်တိုက်ပွဲအတွက်သူတန်တရားရှိကောင်းရှိလိမ့်မယ်နော်ကျွန်တော်ပြီးခဲ့တဲ့ဘက်ကလည်းပြောတယ်လေမိမိနဲ့လူ300အားဖြင့်မိဒရန်လူမျိုးပေါ်၌ဖျားသခင်ပြုမဲ့အမှုကိုသူတန်တရားရှိနေတယ်အားကြောင့်ဖျားသခင်ကကျွန်တော်ပြီးခဲ့တဲ့ဘက်ကလည်းပြောပါတယ်ဂိတောင်ကိုဘာလုပ်လဲသူ့ကြုံဖြစ်တဲ့ဖူရာကိုခေါ်ပြီးတော့မှမိဒရန်စစ်တပ်နားမှာတွားပြီးတော့မှဟလာဘယ်လိုခေါ်မလဲမိဒရန်စစ်သားအချင်းချင်းပြောတဲ့စကားကိုတွားနားထောင်ခိုင်းတယ်စစ်သားတယောက်ကအိမ်မက်တဲ့အိမ်မက်ကိုပြောတယ်ဗျာမှုရောမုတ်တပြားကတဲတဆောင်ကိုတိုက်တဲ့အခါမှာတဲကပြိုကျသွားတယ်အဲ့ဒီမှုရောမုတ်ကသူ့ရဲ့တငယ်ချင်းကပြောလဲအဲ့ဒီမှုရောမုတ်ကဟလာဂိတောင်ရဲ့ဓားကိုရင်ညွှန်းတယ်ဆိုပြီးတော့မှအဖြေပေးတာဖြစ်ပါတယ်နော်ယောရှသားဂိတောင်ရဲ့ဓားအဲ့ခါမှာဂိတောင်ကချက်ချင်းသဘောပေါက်သွားပြီဒါဆိုရင်ဘုရားသခင်ကငါအားဖြင့်မိဒရန်လူမျိုးတွေကိုအနိုင်ဟလာယူတော့မယ်ဆိုတာကိုသိတဲ့အခါမှာချက်ချင်းအားရှိလာပြီးတော့ပြန်လာပြီးတော့မှအပိုက်ငယ်15မှာဗာပြောလဲထိုအိမ်မက်နဲ့အိမ်မက်အနက်ကိုဖိလိဂိတောင်သည်ကြားရသောအခါတဲ့ကိုးကွယ်၍ဣသရေလတပ်သို့ပြန်ပြီးလင်အားလုံးအိတ်နေတာနော်သူတို့2ယောက်ပဲသွားတာရန်သူစစ်တပ်နားမှာရန်သူစစ်သားအချင်းချင်းပြောနေတဲ့ဒီအိမ်မက်နဲ့အိမ်မက်အနက်ကိုဂိတောင်ရဲ့ငယ်သားဖုရကကြားတဲ့အခါမှာဝမ်းသာအားရနော်သူတို့ဖះကိုကိုးကွယ်တယ်ပြီးတော့ဣသရေလစစ်တပ်ကိုပြန်လာပြီးတော့မှအိမ်မောကြနေတဲ့ဣသရေလစစ်သူရဲတွေကိုထကြထာဝရဘုရားသည်မိဒရန်ဘိုချေတို့ကိုသင်တို့လက်၌အပ်တော်မူမည်ဟုဆို၏တဲ့တနည်းအားဖြင့်ပြောမယ်ဆိုရင်ဖះသခင်သည်ဂိတောင်ကနေတဆင့်သူ့ရဲ့ငယ်သား300ကိုသူ့ငယ်သား300ရဲ့ယုံကြည်ခြင်းကိုဖះသခင်ကအားပေးတာဖြစ်ပါတယ်ဖះရှင်နာမသားရဲ့ဘုန်းကြီးပါစေအဲ့ဒီခါကဖះရဲ့နှုတ်ကပတ်တော်ဖះရဲ့ဗျာဒိတ်တော်တွေဟာအများအားဖြင့်လူမှုအတိုင်းဝိုင်းမှာရှိတဲ့ဝိညာဉ်ရေးရာခေါင်းဆောင်အောက်ချုပ်ရေးပိုင်းဆိုင်ရာခေါင်းဆောင်တွေရဲ့အသက်တာကနေတဆင့်အစ္စရေးလူမျိုးတွေစီကိုရောက်လာတာဖြစ်ပါတယ်ဟိုမှာနေမိမတ်စာမှာဆိုနေမိကနေတဆင့်ဖះစကားကယေရုရှလင်မြို့ရိုးကိုပြန်လဲတိစောက်မဲ့လူတွေစီရောက်လာတယ်တကယ်တော့နေဟမိကဂါဗနာတယောက်ပဲလေနိုင်ငံရေးခေါင်းဆောင်တယောက်ပဲအစိုးရမင်းမှုထမ်းဒါပေမဲ့မင်းမှုထမ်းတယောက်အားဖြင့်လည်းဖះကစကားပြောတယ်ဗျဒီနေရာမှာလဲဂိတောင်ကတကယ်တော့စစ်ရေးခေါင်းဆောင်ပဲစစ်ရေးခေါင်းဆောင်ဖြစ်တဲ့ဂိတောင်အားဖြင့်လည်းဖះကစကားပြောတယ်ကျွန်တော်မြင်ပါတယ်ဂိတောင်ကနေတဆင့်ဖះသခင်ပြောတဲ့စကားကိုကြားတဲ့အခါမှာမိမိတငယ်ချင်းတွေအိမ်ပြန်ပြီးမိမိတို့ကမပြန်ဘဲနဲ့ဟလာကြံခဲ့တဲ့အယောက်300ရဲ့ယုံကြည်ခြင်းကတော့ကျွန်တော်မြင်ပါတယ်အရှိန်တညီးညီးနဲ့တောက်လောင်နေတဲ့မီးလံကဲသို့တကယ်ကိုကျွန်တော်ထင်တယ်စင်ဖမ်းမယ်ကြားဖမ်းမယ်ဆိုတဲ့ယုံကြည်စိတ်ချမှုအပြည့်သူတို့အသက်တာထဲမှာတောက်လောင်လာပါလိမ့်မယ်စောကလေးကလည်းသူတို့ကယုံကြည်ခြင်းနဲ့ကြံခဲ့တာပါယုံကြည်ခြင်းမီးလံကသူတို့အသက်တာထဲမှာရှိပြီးသားဒါပေမဲ့ဂိတောင်အခုပြောလိုက်တဲ့ဟလာထာဝရဘုရားသည်မိဒရန်ဘိုချေတို့ကိုသင်တို့လက်၌အပ်တော်မူမယ်ဆိုတဲ့အားပေးစကားဟာရှိပြီးသားမီးလံတွေကိုလေနဲ့တိုက်ပေးလိုက်တယ်လို့ရက်ခတ်ပေးလိုက်တယ်လို့ကျွန်တော်ထင်တယ်ပို့ပြီးတောက်လောင်လာဖို့အတွက်နော်မီးလံကြီးတောက်လောင်လာဖို့အတွက်နှိုးဆော်ပေးလိုက်တဲ့ကဲ့သို့ဖြစ်သွားတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေကျွန်တော်တို့ကိုးကွယ်တဲ့ဘုရားဟာယုံကြည်ခြင်းကိုစစ်ဆေးယုံမြတာမကကျွန်တော်ကိုးကွယ်တဲ့ဘုရားကယုံကြည်ခြင်းကိုအမြဲတမ်းအားပေးတဲ့ဘုရားဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဘာလို့ကျွန်တော်ကိုးကွယ်တဲ့ဘုရားယုံကြည်ခြင်းကိုအားပေးတာလဲတမန်ကျမ်းစာမှာကျွန်တော်အဲ့ဒါလေးဖော်ပြခြင်းတယ်ကျွန်တော်ကျမ်းစာမှာကြည့်တဲ့အခါမှာယောမဩဝါဒစာခန်းကြီး7အပိုက်ငယ်3မှာဘုရားသခင်သည်လူအသီးသီးတို့အားယုံကြည်ခြင်းကိုဝေပေးတော်မူသည်နှင့်အညီဘာလို့ဘုရားသခင်ကယုံကြည်ခြင်းကိုအားပေးတာလဲဘုရားသခင်ကိုယ်တိုင်ကယုံကြည်ခြင်းရဲ့မူလပိုင်ရှင်ယုံကြည်ခြင်းရဲ့မူလအရင်းအမြစ်ဖြစ်လို့ပဲဖြစ်ပါတယ်ဘုရားသခင်သည်ယုံကြည်ခြင်းကိုဝေပေးတော်ဘုရားယုံကြည်ခြင်းကိုတိုးပွားစေတဲ့ဘုရားဖြစ်တယ်နောက်တစ်ခုကျမ်းစာပြောတယ်ဟေဘရဲဩဝါဒစာခန်းကြီး7အပိုက်ငယ်2မှာယုံကြည်ခြင်းကိုအစအဦးစီရင်ပြီးစုံလင်စေတဲ့ယေရှုခရစ်ကိုစစ်စစ်ထောက်ရှုပါလို့ပြောတာပြန်ပြောမယ်ခမဲတော်ဘုရားသည်ယုံကြည်ခြင်းကိုပေးသောပုဂ္ဂိုလ်ဖြစ်ုံသာမကသားတော်ယေရှုခရစ်တော်ဘုရားဟာလေယုံကြည်ခြင်းကိုအစပြုသူနဲ့ယုံကြည်ခြင်းကိုအဆုံးသတ်ပေးသူဟာလေသုံးပါးတလုံးတဝတည်းသောဘုရားထဲကဒုတိယမြောက်ပုဂ္ဂိုလ်ဖြစ်တဲ့ယေရှုခရစ်တော်ကိုယ်တိုင်လည်းအပါဝင်ဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်အလားတူပဲကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး7အပိုက်ငယ်9ရထိုဝိညာဉ်တော်အားဖြင့်တယောက်သောသူအားယုံကြည်ခြင်းကိုပေးတော်မူ၏ဟာလေလုယာ
သုံးပါးတစ်လုံးတစ်ဝတည်သောဖခင်ထဲကတတိယမြောက်ပုဂ္ဂိုလ်ဖြစ်တဲ့ဝိညာဉ်တော်သည်လည်းယုံကြည်ခြင်းကိုပေးတော်သူဝေပေးတော်သူဖြစ်ပါတယ်။ဒါကြောင့်ခမဲတော်သားတော်တန်ရှင်သောဝိညာဉ်တော်သုံးပါးတစ်လုံးတစ်ဝတည်သောဖခင်သည်ယုံကြည်ခြင်းရဲ့မူလပိုင်ရှင်ဖြစ်ုံသာမကယုံကြည်ခြင်းကိုနှုတ်ကပတ်တော်ကနေတဆင့်အမြဲတမ်းဝေပေးနေတဲ့လူတွေဖြစ်ပါတယ်။ကျွန်တော်ကယ်တင်ခြင်းရောက်တဲ့အချိန်မှာဘာလို့ကျွန်တော်ကယ်တင်ခြင်းရောက်လဲအေးဝင်ဂေလိသတင်းစကားကိုကျွန်တော်တို့ကြားတယ်။ယုံကြည်ခြင်းသည်ကြားနာခြင်းသည်ဖခင်စကားအေးဝင်ဂေလိသတင်းစကားဖခင်စကားကိုကြားခြင်းအဖြစ်ကျွန်တော်တို့အပြစ်သားတွေရဲ့အသက်တာထဲမှာကယ်တင်ခြင်းတို့ရောက်စေသောယုံကြည်ခြင်းပေါ်လာတာဖြစ်ပါတယ်။အဲ့ဒီယုံကြည်ခြင်းကြောင့်ကျွန်တော်တို့ကဖခင်သားသမီးဖြစ်သွားတယ်။စာတန်ရဲ့သားကနေဖခင်သားသမီးဖြစ်သွားတယ်။အဲ့ဒီကယ်တင်ခြင်းတို့ရောက်စေသောယုံကြည်ခြင်းဟာကယ်တင်ခြင်းရောက်ပြီးတဲ့အချိန်မှာပဲအဆုံးသတ်သွားတာမဟုတ်ဘဲနဲ့ကယ်တင်ခြင်းတို့ရောက်စေသောယုံကြည်ခြင်းဟာနေ့စဉ်ခရိယန်အသက်တာမှာအသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့ယုံကြည်ခြင်းအဖြစ်ကျွန်တော်တို့အသက်တာထဲမှာတရက်ပြီးတရက်တိုးပွားပြီးရင်တိုးပွားနေတာဖြစ်ပါတယ်။ယောမ1:9မှာတော့ဘယ်လိုပြောလဲ from faith to faith ယုံကြည်ခြင်းမှယုံကြည်ခြင်းတို့ယုံကြည်ခြင်းဆိုတာခရီးရှည်ကြီးတစ်ခုနဲ့တူတယ်။တရက်ပြီးတရက်ယုံကြည်ခြင်းကတိုးပွားနေရမယ်။တရက်ပြီးတရက်ယုံကြည်ခြင်းကတိုးတက်နေရမယ်။တရက်ပြီးတရက်ယုံကြည်ခြင်းကခရီးသွားနေရမယ်။ဒါကြောင့်ဂိတောင်ရဲ့စစ်သားတွေကျွန်တော်မြင်ပါတယ်။တပုံးမုတ်တန်ကြားတုန်းကရှိတဲ့ယုံကြည်ခြင်းနော်ဂိလက်တောင်ကဆော့ဆော့ပြန်သွားပါလို့ပြောတဲ့အခါမှာသူတို့တုတ်ပြန်တဲ့အခါမှာသူတို့မှာရှိနေတဲ့ယုံကြည်ခြင်းရေစိတ်မှာစစ်ဆေးပြီးတော့မှ300ပဲကြံတဲ့အခါမှာရှိနေတဲ့ယုံကြည်ခြင်းပြီးလို့ရှိရင်မင်းတို့အားဖြင့်ဘုရားသခင်ကမိဒရန်လူတွေကိုမင်းတို့လက်ထက်မှာအပ်မယ်လို့ဂိတောင်ကနေတဆင့်ဘုရားသခင်ပြောတဲ့စကားကိုကြားတဲ့အခါမှာသူတို့မှာရှိနေတဲ့ယုံကြည်ခြင်းကျွန်တော်မြင်ပါတယ်တဖြည်းဖြည်းတိုးပွားလာတာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေကျွန်တော်ကိုးကွယ်တဲ့ဘုရားဟာယုံကြည်ခြင်းကိုစစ်ဆေးယုံတာမကယုံကြည်ခြင်းကိုအားပေးတဲ့ဘုရားယုံကြည်ခြင်းအတွက်အားပေးအားမြောက်ပြုတဲ့ဘုရားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ချက်တော်မိတ်ဆွေခရိယန်အသက်တာမှာယုံကြည်ခြင်းနဲ့အသက်ရှင်ဖို့ရန်ပြင်ဆင်နေတဲ့သူတွေယုံကြည်ခြင်းနဲ့ယုံကြည်ခြင်းခရီးရှည်ကိုတက်လှမ်းဖို့ရန်တာဆူနေတဲ့ခရိယန်တိုင်းကိုယုံကြည်ခြင်းအဖြစ်ပြေးလက်ရှန်လက်တိတ်လက်စပွန်ဆာပေးဖို့အတွက်ဖခင်သခင်ကအမြဲတမ်းအစဉ်သင့်ရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဖခင်ရှင်နာမသားရဲ့ပုံကြည်ပါစေကျမ်းစာကလည်းပြောတာကိုဟေဘရဲ7:6မှာယုံကြည်ခြင်းမရှိရင်ဖခင်သခင်ဤစိတ်တော်နဲ့မတွေ့နိုင်ဒီနေ့ခရိယန်အသက်တာမှာဖခင်သခင်စိတ်တိုင်းမကြတဲ့သူကိုပြပါဆိုရင်ယုံကြည်ခြင်းမရှိတဲ့သူဖြစ်ပါတယ်ယုံကြည်ခြင်းမရှိရင်မိတ်ဆွေမှာရွှေတွေဘယ်လောက်ရှိရှိငွေတွေဘယ်လောက်ရှိရှိအစွမ်းတတ္တိတွေဘယ်လောက်ရှိရှိယုံကြည်ခြင်းသာမရှိရင်မိတ်ဆွေဟာဖခင်သခင်အားမရတဲ့သူဆိုတာကိုကျွန်တော်သိစေချင်တယ်ဒီနေ့ဖခင်သခင်စိတ်နဲ့ထိတွေ့တဲ့ခရိယန်ဆိုတာယုံကြည်ခြင်းနဲ့အသက်ရှင်တဲ့ခရိယန်ဖြစ်တယ်ဒါကြောင့်ယုံကြည်ခြင်းအဖြစ်ဖြောင့်မတ်တော်သူဖြစ်လာတဲ့မိတ်ဆွေနဲ့ကျွန်တော်ဟာဖြောင့်မတ်တော်သူဖြစ်ပြီးတဲ့နောက်ပိုင်းမှာလည်းယုံကြည်ခြင်းအဖြစ်ဆက်လက်သွားလာဖို့ဖြစ်တယ်ဟေဘရဲ10:38မှာကျမ်းစာကပြောလဲဖြောင့်မတ်တော်သူသည်ယုံကြည်ခြင်းအဖြစ်အသက်ရှင်လိမ့်မည်တိုးတော်လဲရွေ့လျော့လေငါစိတ်ဝိညာဉ်သည်ထိုသူကိုအားရနှစ်သက်ခြင်းမရှိဘူးလို့ဘုရားသခင်ကပြောပါတယ်ဒါကြောင့်ယုံကြည်ခြင်းမရှိရင်မိတ်ဆွေကိုဘုရားသခင်လုံးဝအားမရပါမိတ်ဆွေပေါ်မှာဘုရားသခင်အားမလို့အားမရဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဆောစောကကျွန်တော်အဖွင့်မှာလည်းဖတ်သွားပါတယ်ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး9အပိုက်ငယ်4နဲ့5မှာနော်တမန်တော်ရှင်ယောဟန်ကဘာဖော်ပြလဲဆိုရင်ဖျားသားတွေကလောကကိုအောင်တယ်တဲ့လောကကိုအောင်ခြင်းအကြောင်းကငါတို့ရဲ့ယုံကြည်ခြင်းလို့သူကဒီမှာပြောတာဖြစ်ပါတယ်1ယော9:4မှာဖျားသခင်သားဖြစ်သောသူမိဒီကလောကကိုအောင်တတ်၏လောကကိုအောင်ခြင်းအကြောင်းမူကားငါတို့၏ယုံကြည်ခြင်းပေတည်းအဲ့မှာကျမ်းစာမရက်သွားဘူးယေရှုသည်ဖျားသခင်သားတော်ဖြစ်သည်ကိုယုံကြည်သောသူမှတပါအဘယ်သူသည်လောကကိုအောင်နိုင်သနည်းဟာလေလုယာအပိုက်ငယ်9မှာပါတဲ့အရာကကယ်တင်ခြင်းသို့ရောက်သောယုံကြည်ခြင်းကိုဆိုလိုပြီးအပိုက်ငယ်4မှာပါတဲ့အရာကတော့အသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့ယုံကြည်ခြင်းကိုဆိုလိုနေတာဖြစ်ပါတယ်ဆိုလိုချင်တာပါလေယုံကြည်ခြင်းအစယေရှုခရစ်တော်ကိုဖခင်သခင်ရဲ့သားတော်အနေနဲ့ယုံကြည်ခြင်းကနေယုံကြည်ခြင်းကစတာဖြစ်ပါတယ်အဲ့ဒီယုံကြည်ခြင်းကိုကျွန်တော်တို့ပိုင်ဆိုင်ပြီဆိုတာနဲ့တနည်းအားဖြင့်ခရစ်တော်ကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်သူတစ်ယောက်ကလက်ခံရရှိလိုက်ပြီဆိုတာနဲ့ဘာဖြစ်သွားပြီလဲသူသည်အောင်မြင်ခြင်းရဲ့ဘက်တော်သားဖြစ်သွားပြီဟာလေလုယာကျမ်းစာမှာလည်းပြောတာကိုကျွန်တော်ကျမ်းစာလေးတွေသတိ
타비 팝야체네 띠꺼 칸지 nga sorry 띠꺼 칸지 상가 아빠잉에 nga석 콤바 나도 덕킨 예수 크리 앞에 나도အောင်ချင်းအခွင့်ကိုပေးတော်မူသောဘုရားသခင်ယေရှုတော်သည်ကြီးလာစွာတကားအဲ့မှာဗာတွေ့ရလဲငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့အားအောင်ချင်းအခွင့်ကိုပေးတော်မူသောဘုရားသခင်ဒါခရိယန်တယောက်ရဲ့အောင်မြင်ခြင်းဆိုတာယေရှုခရစ်ကနေတဆင့်ပဲလက်ခံရရှိတဲ့အရာဖြစ်ပါတယ်ခရိယန်တယောက်ရဲ့အောင်မြင်ခြင်းကိုခရိယန်တယောက်ကိုဘုရားသခင်က direct မပေးဘူးဗျသားတော်ကနေတဆင့်သားတော်အားဖြင့်ပေးတာဖြစ်တယ်ဒါကြောင့်သားတော်ကိုဖျားသားအနေနဲ့လက်ခံယုံကြည်တဲ့အခါမှာသားတော်ကိုရတဲ့သူတိုင်းဟာသားတော်အားဖြင့်ဖျားသခင်ပေးတဲ့အောင်မြင်ခြင်းကိုလက်ခံရရှိတာဖြစ်တယ်။အဲ့ဒီအတွက်ကြောင့်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး2ပိုင်းငယ်14မှာငါတို့သည်ခရစ်တော်နှင့်အတူအောင်ပွဲကိုအစဉ်ခံစေခြင်းက၎င်းဟာလေလုယ။သားတော်အားဖြင့်အောင်မြင်ခြင်းအခွင့်ရထားတဲ့ခရိယန်တစ်ယောက်ဟာသားတော်နဲ့အတူအောင်ပွဲကိုအစဉ်ခံဖို့ဖခင်ကအလိုတော်ရှိတာဖြစ်ပါတယ်ဟာလေလုယဒါကြောင့်ကျွန်တော်မကြာခဏကြားပြီးသားပါခရိယန်ဆိုတာအောင်မြင်ခြင်းအတွက်တိုက်ပွဲဝင်နေတဲ့သူတွေမဟုတ်ဘဲနဲ့အောင်မြင်ခြင်းရဲ့ဘက်တော်သားများအနေနဲ့တိုက်ပွဲထဲမှာပါဝင်နေတဲ့သူတွေဖြစ်ပါတယ်ကျွန်တော်တို့ကအောင်မြင်ပြီးသားအောင်မြင်ခြင်းကိုယုံကြည်ခြင်းနဲ့ကြွေးကြော်သိမ့်ပိုက်ရမှာကျွန်တော်တို့ရဲ့တာဝန်ဖြစ်ပါတယ်ဘာနဲ့တူလဲဣသရေလမျိုးတွေဒီခါနန်ပြည်ထဲတောင်ခြေတောက်မချရသေးဘူးဖခင်ရဲ့နှုတ်ကပတ်တော်ကနှုတ်နဲ့ပြားရည်စီးတဲ့ခါနန်ပြည်ကိုမင်းတို့ကိုငါခေါ်သွင်းမယ်ခါနန်ပြည်ဆိုတာဖြူသလားမဲသလားမမြင်ခင်ကတည်းကခါနန်ပြည်ထဲမင်းတို့ကိုခေါ်သွင်းမယ်ဆိုတဲ့ယုံကြည်ခြင်းဂတိစကားကိုဣသရေလမျိုးတွေကပိုင်ဆိုင်ထားတာဖြစ်တယ်အဲ့ဒီပုံမှာယက်တီပြီးဖခင်ပေးပြီးသားခါနန်ပြည်ကိုယုံကြည်ခြင်းနဲ့သိမ့်ပိုက်ရမှာဖြစ်တယ်ဒါကျွန်တော်လည်းဒီနေ့စဉ်းစားရအောင်နော်ကျွန်တော်ဒီခရစ်တော်၌ကျမ်းစာအရပြောမယ်ဆိုရင်ကျမ်းမာတော်သူတွေဖြစ်တယ်ဟာလေလုယခရစ်တော်၌အောင်မြင်တော်သူခရစ်တော်၌ကြွယ်ဝတော်သူခရစ်တော်၌ကျွန်တော်တို့ဒီငြိမ်သက်တော်သူခရစ်တော်၌ဝမ်းမြောက်တော်သူကျွန်တော်တို့ဒီခရစ်တော်၌ဟာလာကျွန်တော်တို့ဒီရောင်ရဲတော်သူခရစ်တော်၌ကျွန်တော်တို့ဒီအောင်မြင်တော်သူခရစ်တော်၌ကျွန်တော်တို့ကပြောမယ်ဆိုရင်စုံလင်တဲ့သူဖြစ်နေပြီအဲ့ဒါကခရစ်တော်၌တနည်းအားဖြင့်ပြောမယ်ဆိုရင် standing ကျွန်တော်တို့ရဲ့ position ပေါ့ခရစ်တော်၌ရှိတဲ့ကျွန်တော်တို့ရဲ့အခြေအနေဖြစ်ပါတယ်နေ့စဉ်ခရိယန်အသက်တာမှာတော့အဲ့ဒါနဲ့တခြားစီဖြစ်နိုင်တယ်အောင်မြင်သူလို့ပြောပြီးတော့နေ့စဉ်အသက်တာမှာကြာရှင်းကောင်းကြာဆုံးကောင်းကြာရှုံးနိုင်တယ်ကျမ်းမာသူလို့ပြောပြီးနေ့စဉ်အသက်တာမှာခြူချကောင်းခြူချနိုင်တယ်ကြွယ်ဝသူလို့ပြောပြီးနေ့စဉ်အသက်တာမှာငွေရေးကြေးရေးဟလာအစင်မပြေတာဖြစ်နိုင်တယ်အဲ့ချိန်မှာကျွန်တော်တို့ရဲ့လက်ရှိ condition လို့ခေါ်တဲ့ကျွန်တော်တို့ရဲ့လက်ရှိမြေပြင်အခြေအနေကိုကျွန်တော်တို့ကမဝင်ခံဘဲနဲ့တမန်ကျမ်းစာကပြောတဲ့ခရစ်တော်၌ရှိတဲ့ကျွန်တော်တို့ရဲ့ပဂတိဘုရားသခင်ရှေ့မှာရှိတဲ့အခြေအနေကိုကျွန်တော်တို့ကယုံကြည်ခြင်းနဲ့ကြွေးကြော်ဖို့အမတန်မှလိုအပ်တာဖြစ်ပါတယ်ဟုတ်တယ်ငါလောလောဆယ်မှာငွေကြေးအဆင်မပြေဘူးဒါပေမဲ့ငါဒီခရစ်တော်၌ကြွယ်ဝတော်သူဖြစ်တာတော့တပြားမှမလျော့ဘူးဆိုတဲ့အပေါ်မှာကျွန်တော်တို့ကယုံကြည်ပြီးတော့မှရှစ်တောက်လှမ်းဖို့ဖြစ်ပါတယ်ဟာလေလုယယနေ့ချစ်တော်မိတ်ဆွေဂိတောင်ရဲ့စစ်သား300တီမိရန်စစ်သားတွေကိုဘာမှမတိုက်ရသေးဘူးနော်ဒါပေမဲ့ဘာဂတိတော်ရထားလဲမင်းတို့လက်ထဲမှာမိဒွန်လူတွေကိုဖျားသခင်ကအပ်ပြီးဆိုတဲ့မိဒွန်စစ်သားတွေရဲ့အိမ်မက်နဲ့အိမ်မက်အနက်ကနေတဆင့်ဂိတောင်ရရှိလိုက်တဲ့ဖျားသူကိုပေးလိုက်တဲ့သတင်းစကားအဖြစ်ဣသရေလမျိုးအယောက်300ရဲ့ယုံကြည်ခြင်းကိုဂိတောင်ကိုအသုံးပြုပြီးဖျားသခင်ကဘာလုပ်လဲအားပေးအားမြောက်ပြုတာဖြစ်ပါတယ်ဖျားရှင်နာမသားကြီးဘုန်းကြီးပါစေယုံကြည်ခြင်းကိုဖျားကစစ်ဆေးတယ်ယုံကြည်ခြင်းကိုဖျားကအားပေးတယ်ဒါနဲ့မပြီးသွားဘူးဗျတတိယနဲ့နောက်ဆုံးကတော့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားဟာယုံကြည်ခြင်းကိုဂုဏ်ပြုတဲ့ဘုရားဖြစ်ပါတယ်ဒါကြောင့်တတိယမြောက်ခေါင်းစဉ်ကိုတော့နံပါတ်3ကိုတော့ယုံကြည်ခြင်းကိုဂုဏ်ပြုခြင်းဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေယုံကြည်ခြင်းကိုစစ်ဆေးတဲ့ဘုရားယုံကြည်ခြင်းကိုအားပေးတဲ့ဘုရားဟာယုံကြည်ခြင်းကိုလည်းဂုဏ်ပြုတယ်ဆိုတာမိတ်ဆွေမမေ့ပါနဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားယုံကြည်ခြင်းကိုတန်ဖိုးအရန်ထားတယ်နော်ကျမ်းစာထဲမှာကြည့်ကြည့်ပါဟေဘရဲဩဝါဒစာခန်းကြီး7ကျွန်တော်မကြာခဏတရားဟောတဲ့အခါမှာမိတ်ဆွေကြားပါလိမ့်မယ်ယုံကြည်ခြင်းခမ်းမမှသူရဲကောင်းများအများကြီးတွေ့လိမ့်မယ်နော်အဲ့ဒီယုံကြည်ခြင်းအသက်တာနဲ့ကျင်လည်ခဲ့တဲ့ဓမ္မောင်းကာလမှာအသက်ရှင်ခဲ့တဲ့ပုဂ္ဂိုလ်တယောက်ချင်းစီကိုဟေဘရဲဩဝါဒစာအခန်းကြီး7ထဲမှာဘုရားသခင်ကခမ်းမကြီးတစ်ခုထဲမှာယုံကြည်ခြင်းသူရဲကောင်းတွေကိုဘုရားသခင်ကတယောက်ချင်းစီ
ဂုံပြုတ်ထားတာပဲဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေယနေ့ချစ်တော်မိတ်ဆွေကျွန်တော်တို့ပြစ္ဆုတ်ပံကာလမှာယုံကြည်ခြင်းနဲ့အသက်ရှင်မယ်ဆိုရင်ကျွန်တော်တို့ချီဆောင်ခြင်းမလားသေးခင်ကာလမှာလဲကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဘုရားသခင်ကဂုံပြုတ်မှာဖြစ်တယ်လို့ထာဝရကာလရောက်တဲ့အခါမှာလဲကဘာမြေကြီးမှာယုံကြည်ခြင်းနဲ့ကျွန်တော်တို့အသက်ရှင်ခဲ့တဲ့အမှုရာတွေအတွက်ဘုရားသခင်ရဲ့တာဓုတစ္ဆာရှိတဲ့ငယ်သားကောင်းရည်လို့ဂုံပြုတ်ခြင်းကိုကျွန်တော်တို့ထပ်မံကြားရအောင်မှာဖြစ်ပါတယ်ဘုရားရှင်နာမှာတာရေးပုံကြည့်ပါစေဒါဆိုကြည့်ရအောင်ဘုရားရှင်ကဂီတောင်နဲ့အထူးသဖြင့်သူ့ရဲ့စစ်သား300ရဲ့ယုံကြည်ခြင်းကိုဘုရားသခင်ကဘယ်လိုဂုံပြုတ်လဲကျွန်တော်ကြည့်ရအောင်ကျွန်တော်အရင်ဘက်ကလည်းကျွန်တော်ပြောခဲ့ပါတယ်ဂီတောင်ရဲ့စစ်သားတွေဟာတရားသူကြီးမဆာခန်းကြီး9အပိုင်ငယ်8အရာစားစိတ်နဲ့တဘိုးများကိုယူခြင်းအဖြစ်သူတို့ဖျားသခင်ပေါ်မှာဘလောက်ယုံကြည်လဲဆိုတာကိုသူတို့ပြသခဲ့တယ်။နောက်သူတို့ဘာယုံကြည်လဲနော်ဂီတောင်ရဲ့ခေါင်းဆောင်မှုကိုသူတို့ယုံကြည်တယ်။ဂီတောင်ကဘာပြောလဲမင်းတို့ငါလှုပ်တယ်လို့လှုပ်သူတို့အဲ့ဒါလေးကိုကျွန်တော်ဖတ်ပြမယ်နော်။ဂီတောင်ရဲ့ခေါင်းဆောင်မှုကိုသူတို့ယုံကြည်တယ်။တရားသူကြီးမဆာခန်းကြီး9ဂီတောင်ကဘာပြောလဲကျွန်တော်ဖတ်ပြမယ်ငါကိုကြည်၍ငါပြုတ်သည့်အတိုင်းပြုတ်ကြသူတို့ဂီတောင်ကိုကြည်တယ်ဂီတောင်ပြုတ်တဲ့အတိုင်းဣသေလလူမျိုး300ကလိုက်ပြုတ်တာကိုကြည်ခြင်းအဖြစ်သူတို့ဒီဖျားသခင်ကိုယုံကြည်ုံသာမကဖျားသခင်ခွဲခန့်မှတ်သားထားတဲ့သူတို့ရဲ့ခေါင်းဆောင်ကိုလည်းသူတို့ယုံကြည်တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒီယုံကြည်မှုတွေအတွက်ဖျားကသူတို့ကိုဂုဏ်ပြုတယ်ကဲသူတို့ဘာတွေလုပ်လဲကျွန်တော်ကြည့်ရအောင်ပထမဘာလုပ်လဲဆိုရင်ကျွန်တော်ကြည့်ရအောင်ပထမသူတို့ဘာလုပ်လဲဆိုရင်အပိုင်ငယ်15မှာထာဝရဘုရားသည်တဲ့တင်တို့လက်၌အပ်တော်မူမယ်နောက်အပိုင်ငယ်16မှာဂီတောင်ဘာပြောလဲငါကိုကြည်၍ငါပြုတ်သည့်အတိုင်းပြုတ်ကြဒါဂီတောင်ပြောတဲ့စကားဖြစ်ပါဒီပေါ်မှာသူတို့ယုံကြည်တယ်ကဲဂီတောင်ရဲ့ပြောစကားကအပိုင်ငယ်15မှာထာဝရဘုရားသည်တင်တို့လက်၌အပ်တော်မူမည်အပိုင်ငယ်16မှာငါကိုကြည်၍ငါပြုတ်သည့်အတိုင်းပြုတ်ကြဒါဂီတောင်ပြောတဲ့စကားဖြစ်ပါတယ်ကဲဂီတောင်ရဲ့လှုပ်ဆောင်ချက်အပိုင်ငယ်16မှာဂီတောင်နှင်းတဲ့သူ၌ပါသောလူ100တို့သည်တဘိုးမှုတ်ကြ၏ဒါ3ဖွဲ့ခွဲထားတာအရင်ဘက်ကလည်းကျွန်တော်ပြောပါတယ်ဖြစ်နိုင်ခြေရှိတာကသရိကံပုံစံဖြစ်နိုင်တယ်ကျွန်တော်ဒါကျွန်တော်ငယ်စဉ်တုန်းက Sunday School သင်ခန်းစာတွေမှာအဲ့ဒီပကြီးကားတွေကျွန်တော်မြင်ဘူးတယ်ဗျဂီတောင်ရဲ့လူ300စစ်တိုက်တာမိဒရန်စစ်တပ်ကအလဲမှာဂီတောင်ရဲ့လူ300က3ဖွဲ့ဖိုခနောက်လို့သရိကံလိုပဲเนาะ3ဖွဲ့ဂီတောင်ပါတဲ့အဖွဲ့ကတော့100နဲ့1ယောက်ဖြစ်မှာပေါ့ကျန်တဲ့အဖွဲ့တွေကတော့100ဒါဂီတောင်ကအရင်ဆုံးမလုပ်လဲကျွန်တော်မြင်ပါတယ်ဂီတောင်ကအရင်ဆုံးတဘိုးမှုတ်တယ်ဂီတောင်တဘိုးမှုတ်တဲ့အခါမှာဂီတောင်နဲ့အတူရှိနေတဲ့ဂီတောင်ကိုကြည့်နေတဲ့အယောက်100ကတဘိုးမှုတ်တယ်အဲ့တဘိုးတန်ကိုကြားတဲ့အခါမှာကြံတဲ့100နှစ်ဖွဲ့ကလည်းတဘိုးမှုတ်တယ်ဒီမှာလည်းတဘိုးမှုတ်တာနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းလေးဖော်ပြချင်တယ်နော်အဲ့ဒီခေတ်တုန်းကတဘိုးဆိုတာစစ်မှုရေးရာကိစ္စတွေမှာအဓိကထားပြီးမှုတ်တာဖြစ်ပါတယ်စစ်မှုရေးရာကိစ္စတွေမှာဆိုတော့ကျွန်တော်ဖော်ပြပေးချင်တာကတဘိုးဆိုတာအဲ့ခေတ်တုန်းကစစ်တပ်ထဲမှာစစ်သားအ ਨੇ စုကပဲတည်ဆောင်တာဖြစ်တယ်စစ်သား100ရှိရင်100လုံးတဘိုးတည်ဆရာမလိုဘူးဗျာစစ်သား100ရှိရင်1ယောက်2ယောက်လောက်မှတဘိုးပါရင်လုံလောက်ပြီဗျာလုံလောက်ပြီအခုကမဟုတ်ဘူးဗျာစစ်သား300ဂီတောင်မှာပါရင်300 1ယောက်လုံးကတဘိုးပါတယ်အဲ့တဘိုးတွေကိုမိဒရန်စစ်စခန်းဘေးနားမှာလာမှုတ်တယ်ဆိုတော့စဉ်းစားကြည့်လေတဘိုးတန်တွေရုတ်တရက်အယောက်300လုံးမှုတ်တဲ့တဘိုးတန်တွေစူညံထွက်လာတဲ့အခါမှာညရဲ့တိတ်ဆိတ်မှုအောက်မှာနှစ်ချိုက်အိမ်မောကြနေတဲ့မိဒရန်စစ်သားတွေဘလောက်တောင်ကြောက်လန့်လိုက်မလဲစဉ်းစားကြည့်တဘိုးတန်တွေကြားတဲ့အခါမှာတဘိုးတန်အနှဲငယ်ကြားရင်တောင်မှရန်သူစစ်အင်အားကများနိုင်တယ်ဗျအခုကတဘိုးတန်ကအများကြီးဆိုတော့ကျွန်တော်ထင်ပါတယ်မိဒရန်စစ်သားတွေကျွန်တော်ထင်တယ်လက်နိုးပြီးတော့ဝယုံသုံးကားနဲ့ဟိုပြေးဒီတိုက်ကျွန်တော်ထင်တယ်အချင်းချင်းလဲဟာလာခလုတ်တွေတိုက်ကြအလဲအကွဲเนาะကျွန်တော်ထင်တယ်သူတို့မိဒရန်စစ်သားတွေအဖွဲ့အစည်းလိုက်စီကံတကြမရှိနိုင်တော့ဘူးခေါင်းဆောင်ကတနေရငယ်သားကတနေရ
တို့တက်ဖွဲ့လိုက်အိပ်ပြီးမဲ့တောင်ပြေးမြောက်ပြေးရှုပ်ရှက်ခတ်နေမှာကျွန်တော်မြင်တယ်ဒါဖျားသခင်ရဲ့လှုပ်ဆောင်ချက်နော်ကျွန်တော်အဲ့ဒါကြောင့်ပြန်ပြောမယ်ဂီးတောင်နဲ့သူလိုက်ပါတဲ့လူ100ကတဘိုးမှုတ်တဲ့အခါမှာအပိုင်ငယ်19မှာအပိုင်ငယ်20မှာလူ3စုတို့သည်တဘိုးမှုတ်တယ်ငယ်သားတွေအားလုံးကတဘိုးလိုက်မှုတ်တယ်နောက်ဂီးတောင်ရဲ့လှုပ်ဆောင်ချက်အပိုင်ငယ်19မှာအိုးတို့ကိုလည်းခွဲတယ်သူတို့ကလက်တစ်ဖက်မှာတဘိုးပါတယ်လက်တစ်ဖက်မှာမီးခွက်ထည့်ထားတဲ့မြေအိုးတစ်ဖက်ကတဘိုးမှုတ်ပြီးတာနဲ့သူတို့ဘာလုပ်လဲတစ်ဖက်လက်ထဲမှာရှိတဲ့မြေအိုးကိုသူတို့ရိုက်ခွဲတယ်အဲ့ဒါကျွန်တော်မြင်ပါတယ်မြေအိုးကိုရိုက်ခွဲတဲ့အချိန်မှာလဲမြေအိုးကိုရိုက်ခွဲတဲ့အတန်တွေပတ်ဝန်းကျင်မှာထွက်ပါလိမ့်မယ်ဂီးတောင်မြေအိုးကိုခွဲတယ်ဂီးတောင်နဲ့ပါတဲ့အယောက်100ကလည်းမြေအိုးကိုလိုက်ခွဲတယ်ကြံတဲ့အယောက်200ကလည်းမြေအိုးကိုလိုက်ခွဲတယ်နော်အပိုင်ငယ်19မှာအိုးတို့ကိုခွဲကြ၏ငယ်သားတို့ရဲ့လှုပ်ဆောင်ချက်အပိုင်ငယ်20မှာအိုးတို့ကိုခွဲသဖြင့်နောက်ဂီးတောင်ရဲ့လှုပ်ဆောင်ချက်ဘာလုပ်လဲအပိုင်ငယ်18မှာဂီးတောင်ရဲ့ပါဇက်ကထာဝရဘုရားနဲ့ဂီးတောင်ရဲ့ဓာလို့ဟစ်ကြတယ်ဂီးတောင်ကထာဝရဘုရားနဲ့ဂီးတောင်ရဲ့ဓာလို့អော်တဲ့အခါမှာသူနဲ့အတူရှိတဲ့အယောက်100ကလည်းអော်တယ်ကြံတဲ့အယောက်200ကလည်းអော်တယ်အပိုင်ငယ်20မှာငယ်သားတွေဘာလုပ်လဲထာဝရဘုရားနဲ့ဂီးတောင်ရဲ့ဓာလို့អော်တယ်ဓာလို့သာပြောတာလက်နဲ့တူတာဆိုလို့ဂီးတောင်နဲ့သူ့ရဲ့စစ်သား300လက်ထဲမှာအတ်တူတစ်ချောင်းတောင်မရှိဘူးသူတို့ကဖယားသခင်ရဲ့တတ်ဆွမ်းနိုင်မှုကိုယုံကြည်တဲ့အတွက်လက်ထဲမှာဘာဓာမှမရှိပေမဲ့ထာဝရဘုရားနဲ့ဂီးတောင်ရဲ့ဓာတနည်းအားဖြင့်မိဒရန်စစ်သားရဲ့အိမ်မက်ထဲမှာဟလာပြောတဲ့စကားတွေကိုမိဒရန်စစ်သားတယောက်ကဖော်ပြတဲ့အခါမှာဟလာကြားတဲ့စကားကိုအခြေခံပြီးဂီးတောင်ကအဲ့ဒီစကားကိုသူကြွေးကြော်တာဖြစ်ပါတယ်ထာဝရဘုရားနဲ့ဂီးတောင်ရဲ့ဓာလို့អော်တဲ့အခါမှာစစ်သားတွေအားလုံးကလိုက်អော်တယ်ဒါကြောင့်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး10ကျွန်တော်အဲ့ဒါလေးဖတ်ပြမယ်နော်နှစ်ကောအခန်းကြီး10မှာတမန်ကျမ်းစာကဘာပြောလဲအပိုင်ငယ်4မှာနှစ်ကော14မှာငါတို့စစ်တပ်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်ဖျားသခင်တကိုးတော်အားဖြင့်မြို့ရိုးမြို့ပြတို့ကိုဖြိုဖျက်နိုင်သောလက်နက်ဖြစ်၏ဟာလေလုယာတမန်တော်ရှင်ပေါလုလည်းပြောတယ်လေကောရိန္သုမှာဘာပြောလဲငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်မြို့ရိုးမြို့ပြတွေကိုဖြိုချနိုင်တဲ့ဖျားသခင်ရဲ့တကိုးတော်အားဖြင့်မြို့ရိုးမြို့ပြတွေကိုဖြိုဖျက်နိုင်တဲ့လက်နက်ဖြစ်တယ်တကယ်တော့ယုံကြည်သူတွေရဲ့လက်နက်ဟာဘာလဲဆိုရင်ဖျားနှုတ်ကပတ်တော်ပေါ်မှာယက်တီပြီးလှုပ်ဆောင်ခြင်းဟာယုံကြည်သူတွေပိုင်ဆိုင်တဲ့တန်ဖိုးမဖြတ်နိုင်တဲ့လက်နက်ဖြစ်ပါတယ်ဖျားရှင်နာမတာရေးပုံကြည်ပါစေဖျားသခင်ရဲ့တကူကကောင်းကင်မှာအပြည့်အဝပဲအဲ့ကောင်းကင်မှာရှိတဲ့ဖျားရဲ့တကူတော်ဟာကဘာမြေကြီးပေါ်မှာဆင်းသက်လာပြီးအလုတ်လုတ်ဖို့အတွက်အဲ့တကူတော်ဒီကျွန်တော်တို့တယောက်ချင်းစီမှာရှိတဲ့ယုံကြည်ခြင်းဆိုတဲ့တူးမြောင်းတွေကတဆင့်အဲ့တကူတော်ကစီးဆင်းလာတယ်ဆိုတာမိတ်ဆွေဘယ်တော့မှမမေ့ပါနဲ့ဖျားတကူတော်ရှိတော်လဲမိတ်ဆွေမှာယုံကြည်ခြင်းတူးမြောင်းတာအသက်တာထဲမှာမပြင်ဆင်ထားဘူးဆိုရင်အဲ့တကိုးတော်ကဘလို့မှစီးဆင်းလို့မရဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ထာဝရဘုရားနဲ့ဂီးတောင်ရဲ့ဓာလို့ဟလာဂီးတောင်ရဲ့စစ်သူရဲတွေကအော်လိုက်တဲ့အခါမှာကျွန်တော်အဲ့ဒါလေးကိုဖတ်ပြခြင်းပါတယ်စောစောကလည်းဖော်ပြထားပါတယ်ငါတို့စစ်တိုက်၍သုံးဆွဲတော်လက်နဲ့ဟာဟလာမြို့ရိုးမြို့ပြတွေကိုဖြိုဖျက်နိုင်တဲ့ဘုရားရဲ့တကိုးတော်လို့တမန်တော်ရှင်ပေါလုပြောတဲ့အရာကဂီးတောင်ရဲ့အသက်တာမှာလည်းလာရောက်ပြည့်စုံတာဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးကိုဖတ်ပြမယ်လူ300တို့သည်အပိုင်ငယ်20နှစ်တရားသူကြီး9:20မှာလူ300တို့သည်တဘိုးမှုတ်သောအခါထာဝရဘုရား၏တကိုးတော်ကြောင့်တဘိုးမှုတ်တာဣသေလလူမျိုးတွေဒါပေမဲ့ရန်သူကိုထွက်ပြေးအောင်လှုပ်ပေးတာဖယားရဲ့တကိုးတော်ဆိုတာမိတ်ဆွေမမေ့ပါနဲ့လူ300တို့သည်တဘိုးမှုတ်သောအခါထာဝရဘုရား၏တကိုးတော်ကြောင့်တပ်သားအပေါင်းတို့သည်တယောက်ကိုတယောက်တိုက်၍ဇေရရအရက်ဘက်ရှင်တေမြို့တို့၎င်းကပတ်မြို့နားမှာအာဘီလမက်တောလမြို့တို့၎င်းပြေးကြ၏ဘုရားရှင်နာမတာရေးပုံကြည်ပါစေကျွန်တော်ဒီနေ့ပြောချင်တာပါလေသူတို့ယုံကြည်ခြင်းနဲ့လုပ်တဲ့အရာကိုဘုရားကဂုဏ်ပြုတယ်ဗျာသူတို့ကကိုရှိသောနေရာမှာကိုမတ်တရက်ပြီးတဘိုးမှုတ်မယ်မိခွက်ခွဲမယ်ညီအိုးခွဲမယ်ပြီးရင်ထာဝရဘုရားနဲ့ဂီးတောင်ရဲ့ဓာတ်လို့អော်မယ်သူတို့ကကျမ်းစာမှာဆိုရင်ဒီမှာဖော်ပြတယ်လी
သူတို့ဒီတဲ့တပ်ပတ်ဝန်းကျင်တိုင်းလူတိုင်းမိမိနေရာအရက်တွေရက်နေ၍မလှုပ်ရှားဘူးနော်မတ်တပ်ပဲရက်နေတာကိုရှိသောနေရာမှာမတ်တက်ရက်ပြီးယုံကြည်ခြင်းနဲ့ကြွေးကြော်လှုပ်ဆောင်တဲ့အခါမှာဖယားတကိုးတော်သည်မိရန်စစ်တပ်ထဲမှာအလုတ်လုတ်တဲ့အတွက်ကြောင့်မိရန်တက်ပြတ်သွားတယ်ကျွန်တော်မြင်ပါတယ်စစ်သားအချင်းချင်းတက်နေပြီးသေကြတယ်စစ်သားအချင်းချင်းသူ့ကိုလည်းကိုကရန်သူထင်ကိုကိုလည်းသူကရန်သူထင်အချင်းချင်းမြားတွေနဲ့ပြစ်ကြမယ်လှန်နေနဲ့ထိုးကြမယ်ဓာတ်တွေနဲ့ခုတ်ကြမယ်ဘယ်လောက်တောင်ဆိုးသွားလဲ3,200,000သေဆုံးသွားတယ်1,000ခွဲပဲကြံတယ်လို့ကျမ်းစာပြောတယ်ဒါဘာလို့ဖြစ်သွားတာလဲတနည်းအားဖြင့်ဂိဒေါင်နဲ့သူ့ရဲ့စစ်သား300ရဲ့ယုံကြည်ခြင်းကိုဖယားသခင်ကဂုဏ်ပြုပေးလိုက်တာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေမှာယုံကြည်ခြင်းရှိရင်ကျွန်တော်မှာယုံကြည်ခြင်းရှိရင်မကြာခင်မှာဖယားသခင်ရဲ့ဂုဏ်ပြုပွဲတွေကျွန်တော်တို့တွေ့ကြုံရတော့မှာဖြစ်ပါတယ်ဟာလေလုယာယုံကြည်ခြင်းနဲ့စစ်ဆေးခြင်းယုံကြည်ခြင်းနဲ့အားပေးခြင်းယုံကြည်ခြင်းနဲ့ဂုဏ်ပြုခြင်းဟာငွေအကြွေစိတ်တစ်စိတ်မှာရှိတဲ့ခေါင်းနဲ့ပန်းလိုပဲခွဲလို့မရဘူးမိတ်ဆွေမှာယုံကြည်ခြင်းရှိရင်စစ်ဆေးခြင်းလာမယ်မိတ်ဆွေမှာယုံကြည်ခြင်းရှိရင်အားပေးမှုခံရမယ်မိတ်ဆွေမှာယုံကြည်ခြင်းရှိရင်ဂုဏ်ပြုမှုလည်းမဖြစ်မနေရောက်လာမှာဖြစ်ပါတယ်ဒါဒီနေ့သင်ခန်းစာကိုအဆုံးသတ်မယ်ဆိုရင်အစ္စရေးလူမျိုးအယောက်300ရဲ့ယုံကြည်ခြင်းနဲ့ယက်တီလှုပ်ဆောင်ချက်ကြောင့်ဘာဖြစ်သွားလဲဖခင်ရဲ့တကိုးတော်သည်မိဒရန်စစ်တပ်ထဲမှာအလုတ်လုတ်ပြီးတော့မိဒရန်စစ်သား3,200,000ကြာရှုံးခြင်းအဖြစ်အစ္စရေးတွေကို9နှစ်တာကာလဂျုံပြုတ်ထားတဲ့မိဒရန်စစ်တပ်တွေဟာအစ္စရေးနိုင်ငံထဲကနေစုတ်ခွာထွက်ပြေးရတယ်ဆိုတာကျွန်တော်တမန်ကျမ်းစာကနေတဆင့်ကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေမိမိသက်တာလည်းမိမိဆန်းစစ်ရအောင်ငါတို့ဒီလားခရင်ဆွေးရုပ်တဲ့ကာလမှာအဲ့လိုပြောလို့မိသားစုမှာစံနေစီတွေမဝယ်ရဘူးလို့ကျွန်တော်မဆိုလိုဘူးနော်ဒီချိန်မှာကျွန်တော်တို့စုဆောင်းရမယ့်အဓိကအရာဟာယုံကြည်ခြင်းပဲဖြစ်ပါတယ်ကျွန်တော်ပြောချင်တာနှုတ်ကပတ်တော်ကိုများများဖတ်နော်တမန်ကျမ်းစာထဲမှာရှိတဲ့ဂတိတော်တွေပေါ်မှာကျွန်တော်တို့ယုံကြည်စိတ်ချစွာယက်တည်ရမယ့်အချိန်ဖြစ်ပါတယ်နော်ကျွန်တော်ဒီချိန်ကကျွန်တော်အထဲမှာဟာလာအိမ်မှာစံအိတ်ထဲမှာစံပြည့်နေတာထက်ကျွန်တော်တို့ရဲ့နှလုံးသားမြေကြီးပေါ်မှာယုံကြည်ခြင်းကိုတိုးပွားစေတဲ့နှုတ်ကပတ်တော်ပြည့်ဖို့လိုပါတယ်ဒါကြောင့်အခုလိုခရင်ဆုပ်တဲ့ကာလမှာခရိယန်တယောက်အနေနဲ့ယုံကြည်သူတယောက်အနေနဲ့နော်ကျွန်တော်တို့ရဲ့ဝิญဉ်ရေးရာဝမ်းစာဖြစ်တဲ့ဖယားစကားဖယားရဲ့ဂတိတော်တွေကိုကျွန်တော်အသက်တာထဲမှာများများဖြည့်ကြရအောင်အပြင်ကကြားတဲ့သတင်းဆိုးတိုင်းမှာအထဲမှာရှိတဲ့ဖယားရဲ့ယုံကြည်ခြင်းကိုရှင်သန်ကြီးထွားစေတဲ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့အပြင်ကဝင်လာမဲ့သတင်းဆိုးတွေကိုကျွန်တော်တို့ခြေဖြတ်ကြရအောင်အပြင်ကသတင်းဆိုးတွေဟာဒုံးကြီးတစ်ခုလို့ကျွန်တော်အသက်တာထဲကိုဝင်လာပြီဆိုရင်ကျွန်တော်တို့ကဒုံးခွင်းဒုံးနဲ့တူတဲ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့ပြစ်ချဖို့လိုပါတယ်ခရစ်တော်လိုပေါ့ခရစ်တော်ကိုစာတမန်နာက3 ကြိမ်3 ခါတိုင်သွေးဆောင်တဲ့ကမှာခရစ်တော်ဘာပြောလဲကျမ်းစာလာသည်ကားကျမ်းစာလာသည်ကားကျမ်းစာလာသည်ကားဒီနေ့လောကကြီးကအတန်ပေါင်း16,000နဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဖိနှိပ်ဖို့ကြိုးစားနေတယ်ဒီနေ့လောကကြီးကအတန်ပေါင်းမြောက်များစွာနဲ့ကျွန်တော်တို့ရဲ့ခရိယန်အသက်တာမှာရှိတဲ့ငြိမ်သက်ခြင်းကိုလူယူဖျက်ဆီးဖို့ကြိုးစားနေတယ်ခရိယန်အသက်တာမှာရှိတဲ့ဝမ်းမြောက်ခြင်းကိုဖယ်ရှားဖို့ကြိုးစားနေတယ်အဲ့ချိန်မှာကျွန်တော်တို့ကဘာလိုအပ်လဲကျွန်တော်တို့ရဲ့ယုံကြည်ခြင်းရဲ့အခြေခံအုတ်မြစ်ငြိမ်သက်ခြင်းရဲ့အခြေခံအုတ်မြစ်ဝမ်းမြောက်ခြင်းရဲ့အခြေခံအုတ်မြစ်ကျမ်းမာခြင်းရဲ့အခြေခံအုတ်မြစ်အောင်မြင်ခြင်းရဲ့အခြေခံအုတ်မြစ်ဖြစ်တဲ့နှုတ်ကပတ်တော်ကိုအသက်တာထဲမှာခိုင်ခိုင်မာမာနေရာပေးခြင်းအပြင်အသက်တာရဲ့အပြင်ဘက်ကနေဝင်ရောက်လာမဲ့စိတ်ကြစရာအားငယ်စရာအဖြစ်အပျက်တွေမြင်ကွင်းတွေသတင်းစကားတွေကိုကျွန်တော်တို့စိုင်ပြိုင်တိုက်လန်ကြပါစို့ရင်ဆိုင်ကြပါစို့လို့ကျွန်တော်ဒီနေ့တိုက်တွန်းပေးခြင်းပါတယ်ယုံကြည်သူတွေလုပ်ရမယ့်အလုပ်ဟာမိမိရှိသောနေရာမှာမိမိရပ်တည်ပြီးတော့ဖခင်ရဲ့နှုတ်ကပတ်တော်အတိုင်းကျွန်တော်တို့ကထုတ်ပေါ်ဝန်ခံခြင်းကြွေးကြော်ခြင်းဒါလည်းဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ချစ်တော်မိတ်ဆွေဖခင်နှုတ်ကပတ်တော်အပြင်မိတ်ဆွေအသက်တာထဲမှာနေရာယူနေတဲ့ယုံကြည်ခြင်းဟာကောင်းကင်မှာရှိတဲ့ဖခင်တကိုးတော်မိတ်ဆွေအသက်တာထဲမှာရောက်ရှိလာပြီးပတ်ဝန်းကျင်မှာနမိတ်လက္ခဏာတွေဖြစ်ဖို့အတွက်ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်မိတ်ဆွေမပါဘဲနဲ့မိတ်ဆွေရဲ့ယုံကြည်ခြင်းမပါဘဲနဲ့ဖခင်အလုပ်လုပ်လို့မရဘူးဒါကြောင့်ကျွန်တော်တို့မိမိအသက်တာကနေတဆင့်မိမိပတ်ဝန်းကျင်မှာမိမိအားဖြင့်ဖခင်သခင်ပြုသောအမှုသစ်တွေဖခင်သခင်ပြုသောအမှုဆန်းတွေဖခင်သခင်ပြုသောအမှုကောင်းတွေကိုကျွန်တော်မြင်တွေ့ဖို့ရအတွက်ယုံကြည်ခြင်းရဲ့အခြေခံအုတ်မြစ်ဖြစ်တဲ့နှုတ်ကပတ်တော်ကိုဖတ်ရှုခြင်းကြားနာခြင်းအပြင်အသက်တာထဲမှာခိုင်ခန့်စွာ
အသက်တာထဲမှာပြည့်ရှံစွာနေရာပေးကြပါစို့လို့ကျွန်တော်တိုက်တွန်းပေးချင်ပါတယ်ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆူတောင်းအနံ့ဖို့ဖြစ်ပါတယ်ယေရှုရှင်ဖာကိုရော့ကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ကိုရော့ကိုချစ်တော်သူများနဲ့နာမတော်နဲ့ဆုယုံပြီးတော့မှတာတို့နှုတ်ကပတ်တော်တူတူကကြားနာခွင့်ရပါတယ်တာတို့ကိုးကွယ်တဲ့ဘုရားဟာယုံကြည်ခြင်းကိုတန်ဖိုးထားတဲ့ဘုရားယုံကြည်ခြင်းကိုချီးမြှောက်တဲ့ဘုရားရှင်ဖြစ်ကြောင်းနှုတ်ကပတ်တော်အားဖြင့်အသိပေးသောကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့တရားဟောချက်ကိုကြားနာတဲ့တယောက်ချင်းစီရဲ့အသက်တာ၌ဧဝံဂေလိသတင်းစကားအားဖြင့်အသက်တာထဲမှာကိုရောဘုရားရောက်ရှိနေရာကျစေတဲ့ကယ်တင်ခြင်းတို့ရောက်စေသောယုံကြည်ခြင်းတွေယေရှုတော်ကိုချီးမွမ်းတယ်လို့နေ့စဉ်အသက်တာမှာကြားနာခံယူတဲ့နှုတ်ကပတ်တော်အားဖြင့်တရက်ပြီးတရက်တိုးပွားနေတဲ့နေရာယူနေတဲ့ခရီးဆက်နေတဲ့အသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့ယုံကြည်ခြင်းများအတွက်လည်းကိုရောကိုယေရှုတင်ပါတယ်ဒါကြောင့်ကိုရောပြစ္ဆုတ်ပံကာလလောကရဲ့အတန်ပေါင်း16000ရဲ့အလယ်ထဲမှာသားတို့သည်ပြာရမခတ်ပဲနဲ့နှုတ်ကပတ်တော်ရဲ့တည်ငြိမ်တဲ့နှုတ်ကပတ်တော်ရဲ့တည်တက်တဲ့အတန်တော်ပေါ်မှာသားတို့သည်ယက်တည်ပြီးတော့မှလောကရန်ကိုတကယ်ပဲယုံကြည်ခြင်းနဲ့တုတ်ပြန်တဲ့သူတွေလောကရန်ကိုယုံကြည်ခြင်းအဖြစ်ဆိုင်ပြန်တက်လန်ပြီးတော့မှအနံယူကြော်လာတဲ့သူတွေဖြစ်စေဖို့အတ္တတာအသီးသီးကိုကောင်းချီးပေးလဲမဆပါလက်တော်ထဲမှာနှုတ်ကပတ်တော်ကြားနာခြင်းပြီးကိုရောကိုကိုးကွယ်တဲ့ဤချိန်တိုင်းကိုပြန်လဲဆက်ကပ်အနံတဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင်းဝန်ခံလဲရှင်ရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ